အဲ့တော့အခုဒီနေ့က Jim Rohn ရဲ့ network marketing မှာကိုပေါ့နော်တိုးတက်အောင်ရတယ်အတန်းလေးပိတ်ထားလိုက်ရကိုအောင်မြင်အောင်တိုးတက်အောင်နော်လောက်ရမယ်10ချက်နေ့စဉ်လောက်ရမယ်10ချက်ကိုပြောပါတယ်အဲ့တော့ကျွန်တော်တို့အရင်တော့ကြားဘူးပါလိမ့်မယ်နေ့စဉ်9ချက်တော့ဘာလို့ကြားဘူးလိမ့်မယ်အဲ့ဒါတွေကကိုယ့်ရဲ့ product နဲ့ service နဲ့တည်တံ့ပေါ့နော်ကြိုက်တယ်အဲ့တော့ဒါကတော့လူတိုင်းအတွက်ကြိုက်တာပေါ့အဲ့တော့အဲ့ဒီချက်ကိုလုပ်မယ်ဆိုရင်ကိုယ့်ရဲ့တန်ဖိုးတွေတက်လာမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင်ဝေမျှလို့ရပါတယ်ဘယ်သူမှဆိုဒါတည်တဲ့အချက်ဖြစ်ပါတယ်အဲ့တော့ကျွန်တော်စလိုက်အောင်23မိနစ်ပဲကြာပါတယ်เนาะဘာသာပြန်တဲ့နည်းနည်းကြာThis is a good list that I've put together, inspired by a couple of others and my own contribution, and I'd like to share this list with you. First, ကျွန်တော်ဒီစီးရင်လေးကိုပြုစုထားတယ်ကျွန်တော်မိတ်ဆွေတွေအတွက်ကောကြိုးရှိမဲ့စီးရင်လေးပြုစုထားတယ်အဲ့တော့ကျွန်တော်ကိုမျှဝေပေးခြင်းပါတယ်ပထမအဦးဆုံးအနေနဲ့ကတော့ learning the power of purpose. A person who has purpose in their life, they have အဲ့တော့ကျွန်တော်တို့တွေကရည်ရွယ်ချက်ရည်မှန်းချက်ဆိုတဲ့နော်ရည်မှန်းချက်ကကိုယ့်ဘဝအတွက်ဘယ်လောက်ထိတောင်စွမ်းအားကြီးတယ်လဲဆိုတာကိုသိရလိမ့်မယ်စွမ်းအားဆိုတာကိုယ့်ဘဝအတွက်သင်ဘဝအတွက်ရည်မှန်းချက်ပေါ့နော်ရည်မှန်းချက်တစ်ခုရှိထားတယ်ဆိုရင်အရန်ကိုနော်စွမ်းအားကြီးပါတယ်တဲ့အဲ့တော့ဘဝမှာနော်လူတစ်ယောက်ကသူ့ဘဝမှာဒီ purpose ဆိုတဲ့ရည်မှန်းချက်တွေရှိတယ်ဆိုရင် something to go for, some meaning. One writer သူသွားဖို့အတွက်နော်နေရာတနေရာနော်ရှိနေမယ်အဲ့အတွက်ကိုလည်းပဲအတိတ်ပဲတစ်ခုခုပြေဝနေတယ်လူတယောက်တစ်ခုခုလှုပ်ချင်တယ်ဘာကြောင့်လဲဆိုရင်သူ့ရဲ့ရည်မှန်းချက်ရှိတဲ့အတွက်ကြောင့်သူ့ဘဝရည်မှန်းချက်ကဒါဖြစ်ချင်တယ်နော်ဒါကြောင့်မလို့ဒီလမ်းကိုရှောင်နေတယ်ဒါသူ့အတွက်အတိတ်ပဲရှိပါတယ် described it, for some people it becomes a magnificent obsession. အဲ့တော့နော်တယောက်ကဗာရေးထားလဲဆိုရင်ဒီလိုမျိုးရည်မှန်းချက်ရှိတယ်ဆိုတာဟာတဲ့တကယ်ကိုနော်ထူးထူးခြားခြားဆွဲဆောင်မှုတစ်ခုဆွဲလန်းမှုတစ်ခုဖြစ်နေတယ် And for you and I, maybe it doesn't need to be that dramatic as a magnificent obsession. အဲ့တော့အဲ့လောက်ကြီးလဲကျွန်တော်တို့တွေကလုံးဝဟိုလိုမျိုးဟိုဘယ်လိုခေါ်မလဲအရန်ကို drama ဖြစ်စရာမလိုဘူးပေါ့နော်အရန်အဲ့လောက်ကြီးဟိုစကလုံးကြီးသုံးစရာမလိုပါဘူး But it has to be something that does something to us, something that pulls us. ဒါမဲ့တခုသိထားမှာဒီရည်ရွယ်ချက်ဆို purpose ရှိတယ်ဆိုရင်ကျွန်တော်တို့ကိုတခုခုတော့ဖြစ်စေတယ်ကျွန်တော်တို့ကိုတခုခုရဖို့အတွက်စွဲစေတယ်တွန်းအားပေါ့နော်စွဲအားပေါ့ဒါကတော့ especially into the future အနာဂတ်ထဲကိုကျွန်တော်တို့ကိုရောက်သွားအောင်ကျွန်တော်တို့လိုချင်တဲ့အနာဂတ်ထဲကိုရောက်သွားအောင်သွားစွဲပေးနေမှာဖြစ်တယ် You know there are many influences on us. One is the influence of the past. Some people are always pulled back by the past. အဲ့တော့ကျွန်တော်ကြားဘူးလိမ့်မယ်တချို့သူတွေကဆိုရင်ကိုယ့်ရဲ့အတိတ်ကနေပြီးတော့ကိုယ့်ကိုပြန်ပြီးတော့ဆွဲခေါ်နေတယ် Some people are always pulled aside by the distractions. But here's what ချို့လူတွေကကြတော့သူကလှုပ်ဆောင်ရမယ့်အလုပ်တွေကိုမလုပ်နိုင်ဘူးဘေးနားမှာအနှောက်အယှက်တွေကနေပြီးတော့သူအာယုန်တွေပြက်သွားတာကိုကြားဘူးလိမ့်မယ် It's powerful. If you have a list of high purpose in your life, it pulls အဲ့တဲ့မှာလားအကယ်၍နော်တကယ်ကိုရည်မှန်းချက်ကြီးရှိတယ်ဆိုရင်သင်ဘဝမှာသင်ကိုရည်မှန်းချက်ကြီးရှိတယ်ဆိုရင်အဲ့ဒါဟာသင်ကိုဆွဲခေါ်နေမှာဖြစ်ပါတယ် you toward the future. And the more powerful the purpose is, the stronger it pulls.
အဲ့တော့ရည်မှန်းချက်ကလည်းပဲအရန်ကိုအားကြီးရယ်ဆိုရင်ပို့ပြီးတော့ကိုတန်မှာပါတယ်ပို့ပြီးတော့ကိုစွဲအားရဟာပိုတန်မှာပါတယ် And here's the other great advantage if you have purpose for the future. It pulls you through all kinds of challenges. အဲ့တော့အနာဂတ်အတွက်ဒီလိုမျိုးနော်ရည်မှန်းချက်တွေရှိရဆိုရဲအားသာချက်နောက်တစ်ခုကဘာလဲဆိုရင်နော်သင်တို့အနာဂတ်အတွက်သွားနေတဲ့လမ်းတစ်လျှောက်မှာကြုံတွေ့ရတဲ့အခက်အခဲတွေစိန်ခေါ်မှုတွေအားလုံးကိုသင်တို့ဖြတ်နိုင်မှာဖြစ်ပါတယ် And all kinds of difficulties. If you don't have these strong purposes for the future, it's easy to get swallowed by a bad day. It's easy to be almost အဲ့တော့သင်တို့တွေကအကယ်၍အဲ့လိုမျိုးရည်မှန်းချက်တွေကြီးမထားဘူးအနာဂတ်အတွက်ရည်မှန်းချက်တွေမရှိဘူးဆိုရင်သင်တို့ဟာနေ့တစ်နေ့ကနေပြီးတော့ခက်ခဲတယ်ဆိုတဲ့ပြဿနာလေးတစ်ခုကြုံတာနဲ့သင်တို့ဘဝတွေကိုစုပ်ယူဆွဲခေါ်သွားမှာဖြစ်တယ် It's easy to be almost annihilated by a poor month. And it's easy sometimes to almost disappear beneath the waves of a year that goes backwards if you don't have something to အဲ့တော့သင်တို့တွေနော်ပုံမှန်တစ်လားလောက်ကအဆင်မပြေဘူးနော်ဒီတစ်လားနေပြီးတော့တစ်ခုပေါ့နော်အဲ့လိုမျိုး effect တွေကိုယ့်ပေါ်ထိခိုက်လာပြီဆိုရင်အလွယ်တကူလက်လျှော့သွားတတ်ကြပါတယ်အဲ့တော့ဒါဟာဆိုရင်ရည်မှန်းချက်တွေပေါ့နော်အဲ့ဒါတွေကြောင့်ရည်မှန်းချက်တွေမရှိတဲ့အတွက်ကြောင့်ဒီလိုမျိုးဖြစ်တတ်တယ်အဲ့တော့ဒီလိုမျိုးနှစ်တစ်နှစ်မှာအဲ့လိုမျိုးတိုက်ခိုက်ခံရတဲ့နော် line ပုတ်တွေတန်ကိုမခံနိုင်ဘူးအဲ့တော့ line ပုတ်တွေအောက်မှာလုံးဝကိုပျောက်သွားနိုင်တယ် pull you beyond that year. So if you want something to pull you through all kinds of challenges, all kinds of difficulties and things that come at you, you got to have something on out there beyond today, beyond next week, beyond next month, beyond this year. အဲ့တော့သင်ဟာအဲ့လိုမျိုးပြဿနာတွေကနေပြီးတော့သင်ကိုယ်သင်ဆွဲထုတ်ခြင်းနဲ့ဆိုရင်တော့အဲ့အခက်ခဲတွေကနေပြီးတော့သင်လွတ်မြောက်ခြင်းနဲ့ဆိုရင်တော့သင်လောက်ရမယ့်အချက်ကတော့ဘာလဲဆိုရင်ယနေ့သင်ကိုယ်သင်ဖြစ်နေတဲ့ဘဝနေပြီးတော့ကြော်ပြီးတော့ကြည်ပါလာမယ့်အပတ်လာမယ့်လနော်ဒီနှစ်ကနေပြီးတော့ပို့ပြီးတော့ကြော်လွန်မဲ့ကာလဒါကိုသင်ကိုယ်သင်ကြည့်ပြီးတော့သင်အနာဂတ်ထဲမှာသင်ကိုယ်သင်ထားလိုက်ပါ that pulls you into the future. And the clearer it is, the stronger it pulls. The more dynamic it is. အဲ့တော့သင်ကိုယ်သင်ဒီလိုမျိုးအနာဂတ်ကိုဆိုရင်ပို့ပြီးတော့ရှင်းလင်းနေလေပို့ပြီးတော့ဆွဲအားပြင်းနေလေဖြစ်ပါတယ် The more it affects your life, your spirit, your heart, your soul. It also creates imagination. It gets your mind working on how to achieve that purpose. And if your mind will work, and if your heart works, and if your spirit အဲ့တော့အဲ့ဒါနေပဲလားဆိုတော့မဟုတ်ဘူးသင်ရဲ့ဘဝတစ်ခုလုံးမှာဘယ်အပိုင်းတွေပေါ့နော်လုံးဝကိုပို့ပြီးတော့ပေါ့နော်ထိဆက်နေတဲ့အရာတွေလဲဆိုတော့သင်ရဲ့စိတ်ဝိညာဉ်ပိုင်းဆိုင်ရာတွေသင်ရဲ့နှလုံးသားနဲ့ဆိုင်ရာတွေသင်ရဲ့ဝိညာဉ်သင်ရဲ့စိတ်ခံစားမှုပေါ့နော်သင်ရဲ့ယုံကြည်ချက်တွေဒါတွေသင်အကုန်လုံးဟာဘာဖြစ်သွားလဲဆိုတော့ imagination လို့ခေါ်တယ်နော်ခံမှန်းမှုဒီအနာဂတ်အတွက်ကိုပေါ့နော်ကိုကနေပြီးစိတ်ကူးထားတဲ့အရာတွေအဲ့ဒါတွေအကုန်လုံးပေါင်းစည်းသွားပြီးတော့သင်ရဲ့စိတ်ထဲမှာအလုပ်ပေးနေပါလိမ့်မယ်နော်အဲ့တော့သင်ရဲ့ပန်းနိုင်ကိုဘယ်လိုရအောင်မလဲဆိုတာကိုသင်ကသင်စိတ်ကနေပြီးတော့အဲ့ဒီကိုသွားနေပြီသင်စိတ်ကနေပြီးတော့အဲ့ဒီအတွက်ကိုစဉ်းစားနေပြီအလုပ်နေပြီအဲ့တော့သင်ရဲ့စိတ်ကအလုပ်လာပြီဆိုရင်သင်ရဲ့နှလုံးကလည်းအလုပ်လာသင်ရဲ့စိတ်ဝိညာဉ်ကလည်းပဲအလုပ်လာပြီးသွားရင်လည်းပဲသင်ဟာတကယ်ကိုကောင်းတဲ့ idea တွေနဲ့ထည့်လိုက်ပြီဆိုတာနဲ့ကျွန်တော်သိကြပါတယ်သင်ကိုနော်မအောင်မြင်စရာအကြောင်းဘာမှမရှိတော့ဘူးနော် it works. And if you have good input, like good ideas, I'm telling you, there isn't anything you can't accomplish. So that's one of the great powers that'll make a variable of you, and that is purpose. Here's the next one, self-confidence. နော်အဲ့ဒါကြောင့်မလို့အရင်အရေးကြီးပါတယ်ဒါဟာတကယ်ကိုထူးမြတ်ကောင်းမွန်တဲ့ power တစ်ခုဖြစ်တယ်သင်အတွက်လုံးဝကိုနော်ပြောင်းလဲသွားမယ်အရာတစ်ခုဖြစ်တယ်ဒါ purpose လို့ခေါ်တဲ့ရည်မှန်းချက်ဖြစ်ပါတယ်ဘဝမှာ
ဒါမဲ့အနာဂတ်အတွက်ရည်မှန်းချက်ဖြစ်ပါတယ် Where does self-confidence come from? And this is the best advice I can give you on that. Not neglecting, first of all, the small daily disciplines. Self-confidence really comes from feeling ဒုတိယတစ်ချက်ရှိရမယ့်အရာကတော့ဘာလဲဆိုရင်မိမိကိုယ်ကိုယုံကြည်မှုဖြစ်ပါတယ်ဒီမိမိကိုယ်ကိုယုံကြည်မှုဘယ်ကနေဆင်းသက်လာတယ်လဲဆိုရင်တော့ကျွန်တော်အကောင်းဆုံးသင်ကိုပေးနိုင်တဲ့အကြံကတော့ဘာလဲဆိုရင်သေးငယ်တဲ့စီကံတစ်ခုကိုနေ့စဉ်လောက်ရမယ့်အချက်တွေကိုလစ်လျူမရှုတာပဲဖြစ်ပါတယ်အဲ့တော့မိမိရဲ့ကိုယ်ပိုင်ယုံကြည်မှုတွေကဘယ်ကနေဆင်းသက်လာလဲဆိုရင်ကိုယ့်ကိုယ်ခံစားမှုကောင်းတာနဲ့ဆင်းသက်လာပါတယ်နောက်ပြီးတော့ And one of the best ways to feel good about yourself is at the end of the day to know that you poured it on. You did your best. If you conducted a meeting, you did the best you could. If you နေ့တစ်နေ့မှာကိုယ့်ကိုယ်ခံစားမှုကောင်းနေဖို့အတွက်အကောင်းဆုံးနည်းလမ်းကဘာလဲဆိုရင်တော့သင်ဟာသင်အတွက်သင်ကိုယ်သင်ငါအကောင်းဆုံးလုပ်ခဲ့ပြီဆိုတာကိုကိုယ့်ကိုယ်ထပ်လောင်းပြောနိုင်တဲ့ချိန်ဖြစ်ပါတယ် made a phone call, it was the best phone call you could ကိုယ်သိ possibly သွားပြီ make. If you wrote ဒီနေ့တစ်နေ့အတွက်ငါအကောင်းဆုံးဖြတ်တန်းခဲ့ပြီးပြီဆိုပြီးကိုယ့်ကိုယ်သိသွားတဲ့ချိန်ဖြစ်ပါတယ်ရက်တရက်ကုံဆုံးသွားတဲ့အခါမှာသင်စဉ်းစားတယ်သင်ဒီနေ့အတွက်အကောင်းဆုံး meeting တစ်ခုလုပ်ခဲ့တယ်သင်ပြောခဲ့တဲ့ phone call ကလည်းပဲသင်အကောင်းဆုံးသင်ပြောနိုင်အောင်ကြိုးစားခဲ့တယ်သင်အကောင်းဆုံး phone call ဖြစ်ခဲ့တယ်သင်လုပ်နိုင်သမျှအကုန်လုံးအကောင်းဆုံးလုပ်ခဲ့တယ်အဲ့တော့သင်စာရေးရဆိုရင်လည်းပဲတာမန်တမန်ကရှန်ကစာတစ်ခုမဟုတ်ဘူးသင်အတွက်အကောင်းဆုံးစာပေမျိုးစာဖြစ်ခဲ့တယ် a letter, it wasn't a casual letter, it was your best letter. At the end of those kind of days, when you feel good about yourself, self-confidence starts to rise. You know that if you can have this kind of အဲ့တော့ဒီလိုမျိုးရက်တွေကိုသင်ရှိလာတဲ့ရက်နော်ရက်တစ်ရက်ပြီးဆုံးတိုင်းအဲ့လိုမျိုးတွေကရှိနေမယ်ဆိုရင်သင်ကိုယ်သင်ခံစားလို့အရန်ကောင်းနေပြီဆိုရင်အဲ့ဒါကိုယ့်ရဲ့ယုံကြည်မှုတွေတိုးတက်လာတဲ့အချိန်ဖြစ်ပါတယ်ယုံကြည်မှုတွေကအဲ့ဒီခါမှာစတင်ပြီးတော့ပေါ်ပေါက်လာမှာဖြစ်ပါတယ် good day, you can have another one the next day, and those days become the weeks become the months, and the month becomes a powerful year. Self-confidence ဟုတ်ပါတယ်အဲ့တော့သင်တို့တွေဒီလိုမျိုးကောင်းတဲ့ရက်တစ်ရက်ကိုပိုင်ဆိုင်သွားပြီဆိုရင်နောက်တစ်ရက်တွေလည်းပဲသင်ပိုင်ဆိုင်နိုင်ပါတယ်ဒီလိုပဲနောက်ထပ်ရက်တွေနဲ့တပတ်နော်တပတ်ပြီးလနဲ့ချီပြီးတော့နောက်ပြီးသွားရင်နောက်ဆုံးပိတ်တကယ့်ကိုအဖို့တန်တဲ့စွမ်းအားကြီးတဲ့နှစ်တစ်နှစ်ကိုသင်ဟာပိုင်ဆိုင်သွားပါလိမ့်မယ် comes from the lack of neglect. If you will not neglect to do the small daily disciplines, that's where self-confidence comes from. မိမိကိုယ်ကိုယုံကြည်မှုကဘယ်ကဆင်းသက်လာလဲဆိုရင်လစ်လျူမရှုမှုဆိုတဲ့အချက်အနေဆင်းသက်လာပါတယ်သင်တို့တွေကနေ့စဉ်လောက်ရမယ့်စီကံလေးတွေသင်ငယ်တော်လဲပဲသင်တို့လုံးဝလစ်လျူမရှုဘူးဆိုရင်ဒါဟာကိုယ့်ရဲ့ကိုယ်ပိုင်ယုံကြည်မှု self confidence ဆိုတဲ့ချက်တိုးတက်လာတာဖြစ်ပါတယ် Part of good health is self-confidence. I know I'm going to be healthy. I take the Herbalife products. I eat the apple a day. I walk around the block. I do the jogging on the beach. အဲ့တော့သင်တို့ကျမ်းမာရေးကောင်းတဲ့ချက်ရလည်းပဲဒါကိုယုံကြည်မှုတိုးမြင့်စေတဲ့ချက်တစ်ခုဖြစ်ပါတယ်ငါသိတယ်နေကောင်းနေတယ်ကိုဒီမှာနော်ဓာတ်စာတွေသုံးစွဲနေတယ်တနေ့ကိုပန်းသီးတစ်လုံးစားနေတယ်တနေ့ကိုတိုက်အစားလောက်ပတ်ပြီးတော့ jogging ပြေးနေတယ်နော်ကမ်းခြေတစ်ခုမှလည်းပဲပြေးမယ်အဲ့လိုမျိုးကိုကနေတိုင်းလုပ်နေတယ်ဆိုရင်ရက်တရက်ဆုံးတဲ့အခါမှာသင်ကိုယ်သင်ပြောနိုင်ပါတယ်သင်ဟာကိုယ့်ရဲ့ကိုယ်ပိုင်ယုံကြည်မှုတိုးတက်ဖို့အတွက်သင်လုပ်ပြီးသွားပါမယ် At the end of the day, when you've really poured it on and you've done all the stuff, self-confidence grows. That self-confidence affects your health, it affects your future, it affects your psyche. So this is true. One of the great powers is self-confidence. Self-confidence. ဟုတ်ပါတယ်
အဲ့တော့တင်းရဲ့ကိုယ်ပိုင်ယုံကြည်မှုတွေဟာတင်းရဲ့ကျမ်းမာရေးကိုအလုံးဝကိုဒါအကျိုးသက်ရောက်မှုရှိစေတယ်တင်းရဲ့အနာဂတ်ကိုအကျိုးသက်ရောက်မှုရှိစေပါတယ်တင်းရဲ့အတွေးမြင်တွေးခေါ်မှုဆိုင်ရာခံစားမှုတွေကိုလည်းပဲအကျိုးသက်ရောက်မှုရှိပါတယ်ဒါဟာ self confidence လို့ခေါ်တယ်မိမိကိုယ်ကိုယုံကြည်မှုရဲ့တကယ်ကြီးမြတ်တဲ့ power တစ်ခုဖြစ်ပါတယ် Confidence means willingness to do whatever it takes to achieve. Some people say, well, I'll do it for a little while and see what happens. You know, I'll try a couple of things. If that doesn't work, I'm out of here. And all of us know self confidence ဆိုတာမိမိကိုယ်ကိုယုံကြည်မှုဟာလိုလိုလားလားလှုပ်ချင်တယ်ဆိုတဲ့အဓိပ္ပာယ်ကိုပေါ်ဆောင်ပါတယ်ဘာပဲလှုပ်လို့ရအောင်မြင်အောင်လုပ်မယ်ဆိုတဲ့ချက်ကိုပြောခြင်းဖြစ်ပါတယ်တချို့လူတွေကပြောကြတယ်ငါဒါလေးနည်းနည်းစမ်းလုပ်ကြည့်မယ်ဘလို့ထူးသလဲကြည့်ကြည့်မယ်ဒါဆိုရင်တခုခုလှုပ်လို့ငါစမ်းကြည့်လိုက်လို့เนาะအကယ်၍ဒါအလုံးမဖြစ်ဘူးဆိုတော့ငါဒီကနေထွက်သွားတော့မယ်that kind of person doesn't have much of a future. But if you're willing to do whatever it takes, if I have to learn a couple of things, I will learn those things. If I got to learn 5 or 6 things, I'll အဲ့လိုမျိုးပြောတဲ့သူတွေဟာသူ့အတွက်အနာဂတ်သိပ်ပြီးတော့မကြံပါဘူးအကယ်၍ဒါသင်ဟာဘာပဲဖြစ်နေငါလုံးဝကိုလုံမယ်ဆိုပြီးတော့လိုလားတဲ့ဆန္ဒလိုလားလားရှိနေမယ်ဆိုရင်သင်ဟာတခုခုသင်ယူစရာတွေရှိနေပြီဆိုရင်လည်းပဲငါဒါကိုရအောင်သင်မယ်ငါဒါကိုအဲ့ဒါ5ခု6ခုလောက်သင်ရတော့မယ်ဆိုရင်လည်းပဲငါဟာ6ခုရအောင်သင်မယ်အဲ့လိုမျိုး ပြောတဲ့လူတွေက If I have to take an extra class, I'll take an extra class. If I've got to read the books, I'll read the books. If I have to consult with people who know more than I know, I will do the necessary consulting. Whatever it takes. အချိန်ပိုတွေတက်ရတော့မယ်သင်တန်းတွေတက်ရတော့မယ်ဆိုရင်လည်းပဲငါအချိန်ပိုရအောင်တက်တယ်စာအုပ်တွေဖတ်ရမယ်လို့ပြောရင်လည်းပဲစာအုပ်တွေကိုဖတ်တယ်ကိုယ့်ထက်ကျွမ်းကျင်တဲ့သူတွေကိုယ့်ထက်ပိုသိတဲ့လူတွေနဲ့ဆွေးနွေးရမယ်ဆိုရင်လည်းပဲလိုအပ်တဲ့ဆွေးနွေးမှုကိုယူပါတယ်ဘလို့ပဲဖြစ်နေပါစေလုံးဝကိုရအောင်ယူမယ်ဆိုတဲ့စိတ်ဓာတ်ရှိတဲ့သူတွေဖြစ်တယ် I will do that starts to develop unbelievable self-confidence. အဲ့အချက်ကငါလုပ်မယ်ဆိုတဲ့အချက်ဟာသင်တို့ကိုကိုယ်ပိုင်ယုံကြည်မှု self confidence လုံးဝကိုအံ့အားသင့်စေရတယ်ဖြစ်သွားလောက်အောင်ကိုတိုးပွားစေမှာဖြစ်ပါတယ်ပေါ်ပေါက်လာမှာဖြစ်ပါတယ် Confidence also comes from the ability to rise above your circumstances. To rise above what happens, the petty little things, the discouraging နောက်ထပ်ကိုယ်ပိုင်ယုံကြည်မှုတစ်ခုပါလည်းပဲဘယ်ကနေရနိုင်သေးလဲဆိုရင်တော့သင်ရဲ့အခြေအနေတွေကိုဘယ်လောက်ပဲအခြေအနေစိုးနေပါစေအဲ့ဒီအပေါ်ကိုသင်ကြော်ဖြတ်ပေါ်ပေါက်လာနိုင်တဲ့အရေးချင်းကနေပြီးတော့ထွက်ပေါ်လာပါသေးတယ်သင်ရဲ့တနေ့အသုံးချအစင်မပြေဖြစ်နေတဲ့အချက်တွေကိုသင်ဟာကြော်လွှားနိုင်ခဲ့တယ်သင်ကိုလုံးဝကိုစိတ်ပြတ်အောင်လုပ်နေတဲ့အရာတွေသင်ကိုသင်စီးနေတဲ့ things that would sink everyone else's ship except yours. That would cause someone else to quit early in the day, but you အဲ့တော့သင်တို့အဲ့လိုမျိုးပြဿနာတွေတွေ့တဲ့အခါကျရင်သိပါလိမ့်မယ်တဘာသူတွေမှာဆိုရင်သူတို့မှာအဲ့ဒီခက်ခဲတွေဖြစ်နေပြီးတော့သူတို့ရဲ့စီးနေတဲ့သင်္ဘောဟာအဲ့ဒီစိတ်ပြတ်တဲ့ပြဿနာတွေအချက်တွေနဲ့သူတို့သင်္ဘောကြီးကနစ်မြုပ်နေပြီမဲ့ဒါဟာသင်အတွက်ပြဿနာမဖြစ်တော့ဘူးတဘာသူတွေကိုဖြစ်စေတဲ့အရာတွေသင်တို့တွေသတိထားမိလိမ့်မယ်သူတို့တွေတနေ့เนาะစောစီးထွက်သွားကြတယ်ဒါပေမဲ့သင်ဟာရှေ့ဆက်သွားဖို့အတွက်လိုလားနေတယ်ရှေ့ဆက်သွားပြီးတော့ခက်ခဲတွေကိုကြော်ဖြတ်ဖို့အတွက်စန္ဒလိုလားရှိနေတယ် keep going that kind of willingness to overcome all circumstances whether it's the little challenges or the big challenges if you're willing to do that I promise you this kind of power will work for you ကျွန်တော်တွေစိန်ခေါ်မှုနည်းနည်းပဲတွေ့တွေဖြစ်စေ
စိန်ခေါ်မှုကြီးပဲဖြစ်နေပါစေသင်တို့တွေဟာကြော်ဖြတ်ဖို့လိုလားတယ်ကြိုးဖြတ်ဖို့ဝင်မလေးဘူးလိုလားနဲ့ကိုဆက်ပြီးတော့ရှေ့ဆက်သွားခြင်းနဲ့ဆန္ဒတွေရှိနေတယ်ဒါဆိုရင်တော့ကျွန်တော်သင်ကိုဂရုပေးနိုင်ပါတယ်ဒီစွမ်းအားဟာဒီစွမ်းအားမျိုးဟာသင်တို့တကယ်ကိုအလုပ်ဖြစ်ပါစေလိမ့်မယ် And in you, the variable, it'll make a difference. The third on the list I had was in သင်တို့အဲ့လိုမျိုးလှုပ်လိုက်ပြီးဆိုတာနဲ့သင်ဟာသူများနဲ့မတူပွဲပြသွားလုံးဝကိုသင်အတွက်ခြားနားမှုတစ်ခုကိုဖြစ်စေပါလိမ့်မယ်ကျွန်တော်ရဲ့ list ထဲမှာရှိတဲ့တတိယတစ်ခုကတော့ဘာလဲဆိုရင်တော့ enthusiasm. And here's what I wrote about enthusiasm. Enthusiasm that's powerful is mostly enthusiasm that is enthusiasm inside, 90%, 10%. enthusiasm လို့ခေါ်တဲ့နော် enthusiasm လို့ခေါ်တဲ့စိတ်အားထက်သန်မှုဖြစ်ပါတယ်နော်စိတ်အားထက်သန်မှုဆိုတာကိုကျွန်တော်ဘယ်လိုရေးမှတ်ထားလဲဆိုတော့အတွင်းကနေလာတဲ့စိတ်အားထက်သန်မှုပါ powerful အားရှိပါတယ်များသောအားဖြင့်စိတ်အားထက်သန်မှုတွေဟာအတွင်းကနေလာတာဖြစ်ပါတယ်90%သောစိတ်အားထက်သန်မှုဟာအတွင်းကနေလာပါတယ်ကို၌ကနေပြီးတော့ထုတ်ပေါ်ရတာပါ outside. အပြင်ကနေလာတာတော့10%ပဲရှိပါတယ် Enthusiasm is like when somebody lets us see their enthusiasm, which is like the 90%, and only 10% of it is inside. But the enthusiasm that really အဲ့တော့ကျွန်တော်တို့များသောအားဖြင့်တွေ့ရတာဆိုရင်တော့ဒီလိုတယောက်ကနေပြီးတော့သူတို့ရဲ့စိတ်အားတက်ကြွမှုတွေကဘယ်ကနေလာနေကြလဲဆိုရင်များသောအားဖြင့်ဟာပြင်းပနေပြီးတော့90%ဖြစ်နေပြီးတော့အတွင်းကနေထွက်လာတာ10%လောက်ပဲရှိနေကြပါတယ်ဒါပေမဲ့ဒီစိတ်အားထက်သန်မှု enthusiasm ကတော့တကယ်ကိုလူတွေပေါ်မှာကြိုးသက်မှုရှိပါတယ် is not just being loud, but the enthusiasm that runs deep, the enthusiasm that comes from deep inside, created by self-confidence, created by purpose. အဲ့တော့ဒီစိတ်အားထက်သန်တယ်ဆိုတာဟာအားကြဲကြဲလောင်လောင်နေပြောနေမှမဟုတ်ပါဘူးစိတ်အားထက်သန်တယ်ဆိုတာကလုံးဝကိုနဲ့ရှိုင်းနဲ့အတွင်းကနေပြီးတော့ပေါ်ပေါက်လာခြင်းဖြစ်ပါတယ်မိမိကိုယ်ယုံကြည်မှုကနေပြီးတော့ဖန်တီးလိုက်တယ်မိမိရဲ့ရည်မှန်းချက်တွေဘဝရည်မှန်းချက်တွေကနေပြီးတော့ဖန်တီးလိုက်တယ်မိမိရဲ့လုံးဝကိုတပါးသူပေါ်ကူညီခြင်းနဲ့စိတ်ဆန္ဒတွေမှန်ကန်မှုရိုးသားမှုတွေ created by genuine willingness to help other people. That kind of enthusiasm, knowing that you're going to get the job done, knowing you're going to affect people, knowing you're going to have testimonials flowing in from all kinds of directions. That enthusiasm. အဲ့တော့ဒီလိုမျိုးเนาะဒီလိုမျိုးစိတ်အားထက်သန်မှုတွေဖြစ်ပါတယ်သင်ဟာအလုတ်ကိုလုံးဝပြီးမြောက်အောင်လှုပ်ချင်နေတယ်ဆိုတာကိုသိရစိတ်သင်ကိုယ်သင်တပားသူတွေကိုမှဘယ်လိုမျိုးကောင်းမှုတွေကိုလုပ်နေပြီဆိုတာကိုကိုသိရစိတ်အဲ့တော့အဲ့ဒီချက်တွေအကုန်လုံးဟာဒီလိုမျိုးဗတ်ပေါင်းစုံကနေပြီးတော့စီးဆင်းလာပြီးတော့ဒီလိုမျိုးเนาะစိတ်အားထက်သန်မှုတွေဖြစ်လာမယ် It's quiet. A lot of it is unheard. And the 10% that's heard, it rings a bell. People call it genuine enthusiasm because they know that what you အလိုမျိုးစိတ်အားထက်သန်မှုတွေကတိတ်ဆိတ်ပါပဲသင်တို့တွေကြားတော့မကြားဘူးလားဖြစ်ပါလိမ့်မယ်အဲ့တော့တချို့10%တွေဟာဒီလိုလူတွေကိုသတိအလန်းပေးတယ်သူတို့တွေခေါ်တာကတော့တကယ့်ကိုလုံးဝကိုရိုးသားတဲ့စိတ်အားထက်သန်မှုဘာဖြစ်လို့လဲဆိုရင်တော့သူတို့ကသိတယ် say in the outward display of your enthusiasm is only a small tip of the iceberg of the enthusiasm you အဲ့တော့ပြင်ပမှာသင်တို့လူတယောက်ကိုမြင်လိုက်တဲ့အခါမှာသူဖြစ်နေတဲ့ပုံမှာကြည့်ပြီးတော့ဆုံးဖြတ်လိုက်တဲ့သူအရင်စိတ်အားထက်သန်နေတယ်လို့ထင်နေတဲ့အရာသူပေါ်ပေါက်နေတာဟာကျွန်တော်တို့ရဲ့ရေခဲတုံးရေခဲညစ်ပေါ်ရေခဲတောင်ကြီးတခုထိတ်မှာပေါ်နေတယ်လို့ပဲရှိပါတယ်ဒါသူ့ရဲ့အတွင်းထဲမှာရှိနေတဲ့အချက်ကဘလောက်တောင်များနေလဲဆိုတဲ့အချက်ဖြစ်ပါတယ် feel inside that really motivates you to do the best job you can. Next ဟုတ်ကဲ့အဲ့တော့
လူတစ်ယောက်ဟာသူ့ရဲ့စိတ်အားထက်သန်မှုအတွင်းထဲမှာဖြစ်နေတဲ့အရာတစ်ခုသာလေသူ့ကိုအလုပ်ကိုလုံးဝအကောင်းဆုံးဖြစ်အောင်လုပ်ဖို့အတွက်သူ့ကိုယ်သူတင့်ကိုယ်တင်เนาะ motivate เนาะစိတ်တက်ကြွမှုပေးနေမှာဖြစ်ပါတယ် On my list to help you become the powerful variable is expertise. Wanting နောက်ထပ်ကျွန်တော်ရဲ့စီးရင်ထဲမှာတင့်ကိုကူညီပေးမယ့်အရာတစ်ခုကတော့လုံးဝကိုစွမ်းအားကြီးတဲ့အချက်ပြောင်းလဲသွားမယ့်ချက်ကဘာလဲဆိုရင်တော့ expertise လို့ခေါ်ပါတယ်ဒါကျွမ်းကျင်မှုတစ်ခုဖြစ်ပါတယ်သင်တို့တွေရဲ့စွမ်းရည်တွေကိုလုံးဝကိုတစ်ဖက်ကျွမ်းသွားမယ် to excel in all of the skills and settling for nothing less than an outstanding performance. အဲ့တော့ကျွမ်းကျင်မှုလိုချင်တဲ့သူတွေဟာသူတို့ရဲ့ဘက်ပေါင်းစုံစွမ်းရည်တွေကိုလုံးဝကိုတစ်ဖက်ကတော်ကျင်တဲ့လူတွေဖြစ်တယ်เนาะဘယ်အရာမှเนาะသူတို့တိုးတက်လုံးဝကိုထူးခြားခြားအောင်မြင်အောင်လှုပ်ဆောင်နိုင်မှုကိုဘာမှမရှိနိုင်ဘူး If you're willing to be the best in your field, if you're willing to demand of yourself excellence in skills, to be the best that you can possibly be, in the training, do the best. အဲ့တော့တင်ရှိနေတဲ့နေရာမှာအကောင်းဆုံးဖြစ်ချင်တဲ့ဆန္ဒကြီးရှိနေမယ်ဆိုရင်အကယ်၍တင်ဟာတင်ရဲ့အရေးချင်းတွေကိုအကောင်းဆုံးရချင်တဲ့ဆန္ဒလိုလာဖြစ်နေတယ်ဆိုရင်တင်ဟာ training လုပ်တဲ့အခါမှာဆိုလည်းပဲအကောင်းဆုံးလုပ်ဖို့အတွက်ရှင်းနေတယ်ဆိုရင်တင်ဟာ workshop တွေလုပ်နေတယ်ဆိုရင်လည်းပဲအကောင်းဆုံးလုပ်ဖို့အတွက်ရှိနေတယ်ဆိုရင်နော်ဆန္ဒရှိတယ်ဆိုရင် you possibly can. In doing a workshop, do the best you possibly can. Developing the skills of using your personality, developing the skills of language, developing the skills of influence, developing the skills of organizing. If you're willing to be an expert in all of the skills, Herbalife has the way for you to invest those skills and not only make a hand. အကယ်၍တင်ဟာတင်မှာရှိနေတဲ့စွမ်းစားတွေကိုလုံးဝကိုပြေဝသုံးချခြင်းနဲ့ဆိုရင်ပိုပြီးတိုးတက်ခြင်းနဲ့ဆိုရင်တင်ရဲ့ကိုယ်စွမ်းကိုယ်စားတွေကိုတိုးတက်ခြင်းနဲ့ဆိုရင်တင်ရဲ့ဘာသာစကားကျွမ်းကျင်မှုတွေကိုတိုးတက်ခြင်းနဲ့ဆိုရင်တင်ရဲ့တပတ်သားဟိုစွမ်းလွှမ်းမိုးနိုင်စွမ်းတိုးတက်ခြင်းနဲ့ဆိုရင်တင်ဟာ organize လို့ခေါ်တဲ့အချုပ်စွမ်းရည်ကိုတိုးတက်ခြင်းနဲ့ဆိုရင်ဒါမှမဟုတ်ရင်တင်ဟာအရာအားလုံး skill တွေအကုန်လုံးပေါ်မှာကျွမ်းကျင်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့တင်အတွက်နည်းလမ်းရှိပါတယ် Some living, not only make a lot of money, but if you would so desire and if it would be your purpose, a chance to make your fortune. အဲ့တော့ဒီစွမ်းရည်တွေကိုတင်တို့တွေဒီကဲနှိမ့်မြုပ်ပြီးတော့ရင်းနှီးလို့အတွက်နည်းလမ်းရှိတယ်တင်တို့တွေကအဲ့လိုလုပ်ခြင်းအပြင်တကယ်ကိုများပြတဲ့ဝင်ငွေတွေလုံးဝကိုတက်တာဖြစ်စေမဲ့เนาะဘဝနေထိုင်မှုတွေရယုံနေမကဘူးတင်တို့တွေဟာလည်းပဲ expertise, excellence in skills. Expertise, excellence in skills. Not only make a lot of money, but if you would so desire and if it would be your purpose, a chance to make your fortune. Expertise, excellence in skills. အဲ့တော့အကယ်၍တည်းပဲတင်ဟာလိုချင်လာတယ်ဆိုရင်လည်းပဲတင်အတွက်ဘဝတင်ရဲ့အနာဂတ်တကယ်ကိုအောင်မြင်ပြီးတော့ချမ်းသာကြွယ်ဝတဲ့အနာဂတ်တစ်ခုရဖို့အတွက်ခွင့်လန်းတစ်ခုဖြစ်ပါလိမ့်မယ်ဒါဟာတင်အတွက်ရည်မှန်းချက်ကြီးတစ်ခုတည်းဖြစ်နိုင်ပါတယ် Here was the next one on my list. Excellence in skills. Here was the next one on my list. Making အဲ့တော့ဒီ skill စွမ်းရည်တွေကိုတင်တို့တွေကျွမ်းကျင်မှုလုံးဝကိုပြောင်းမြောက်မှုကျွမ်းကျင်ခြင်းနဲ့ပေါ့နော်လုံးဝကိုအောင်မြင်တဲ့အထိကိုကျွမ်းကျင်ခြင်းနဲ့ဆိုရင်ရပါတယ်ထူးချွန်ခြင်းနဲ့ဆိုရင်လည်းပဲဒီမှာရအောင်လုပ်ပေးနိုင်ပါတယ် a powerful contribution to you, the variable.
and that is preparation. နောက်ထပ်ကျွန်တော်ရဲ့စည်ရင်းထဲမှာရှိတဲ့သင်ကိုစွမ်းအားမြင့်သွားစေမဲ့ချက်ကတော့စွမ်းဆောင်မြင့်နိုင်မဲ့လုပ်ပေးနိုင်တဲ့အချက်ကတော့ preparation လို့ခေါ်တဲ့ကြိုတင်ပြင်ဆင်မှုဖြစ်ပါတယ် Well prepared. And preparation, of course, involves a whole lot of things. A big share of our life is preparing, getting ready. အဲ့တော့ပြင်ဆင်မှုဆိုတဲ့နေရာမှာကောင်းမွန်စွာပြင်ဆင်မှုတွေနဲ့အတူတခြားအချက်တွေအများကြီးပါတာကိုသင်တို့သိပါလိမ့်မယ်အဲ့ဒါလည်းပဲကျွန်တော်တို့ဘဝတွေအတွက်တကယ့်ကိုကောင်းမွန်တကယ့်ကိုကြီးမားတဲ့အစိတ်ပိုင်းတစ်ခုအနေနဲ့ပါဝင်နေပါတယ်သင်တို့တွေဘယ်သွားနော်သင်တို့တွေအစဉ်သင့်ဖြစ်အောင်ပြင်ဆင်ရပါတယ်သင်တို့ကျောင်းစပြီးတော့တက်တဲ့ပထမတန်းမာတွေကိုလည်းပဲသင်တို့တွေသွားတဲ့အခါမှာပြင်ဆင်ရတယ် When we go to the first grade in school, we're just preparing for the second grade. After we finish 2 grades, the 2 grades prepare us for number 3. အဲ့တော့ပထမအတန်းကိုကျောင်းမှာတက်တဲ့အခါမှာဒုတိယအတန်းအတွက်ပြင်ဆင်နေခြင်းဖြစ်တယ်ဒုတိယအတန်းတက်တဲ့အခါမှာလည်းပဲကျွန်တော်တို့တွေကတတိယအတန်းအတွက်ပြင်ဆင်နေတာဖြစ်ပါတယ် Sometimes it seems like a long, excruciating time. And the time will just seem like it'll never come when we can finally have the performance that we really want. But it takes time to prepare. It takes time to get ready. တခါတလေကြာရင်ဒီလိုမျိုးပြင်ဆင်နေရတဲ့အတွက်လုံးဝကိုမခံစားနိုင်လောက်အောင်ပဲကြာနေတယ်ဆိုပြီးတော့စိတ်မရှိဖြစ်တတ်ပါတယ်အဲ့တော့အချိန်ကတော့သူယူသိတဲ့အချိန်ယူရပါလိမ့်မယ်နော်သင်တို့တွေဟာအဲ့ဒါကိုမလုပ်ဘဲနဲ့တော့သင်တို့တွေလုံးဝကိုသင်ရဲ့စွမ်းဆောင်ရည်တွေရလာမှာမဟုတ်ပါဘူးအဲ့တော့သင်တကယ်ကိုလူကျင်နေဆိုရင်တော့အဲ့ဒီပြင်ဆင်ဖို့အတွက်သင်အချိန်ပေးရပါလိမ့်မယ် And the decisions you make in the preparation time, those are the decisions that last for a lifetime. Preparing to have a good day. It's that preparing, maybe the night before, maybe the အဲ့တော့သင်ဘဝမှာသင်ကပြင်ဆင်ဖို့အတွက်ဆုံးဖြတ်ချလိုက်ပြီဆိုတာဟာသင်ရဲ့ဘဝတက်တန်းတစ်လျှောက်လုံးအတွက်ကြာရှည်ခံပါလိမ့်မယ်သင်တို့နေ့တစ်နေ့ကောင်းဖို့အတွက်ကောင်းတဲ့ရက်တစ်ရက်ကိုလိုချင်တဲ့အတွက်ပြင်ဆင်ခြင်းဟာအဲ့ဒီရက်မတိုင်ခင်ညတစ်ညအတွက်ပြင်ဆင်တာလည်းဖြစ်မယ်အဲ့ဒီရက်မတိုင်ခင်2ရက်လောက်ကနေပြီးတော့ကြိုတင်ပြင်ဆင်မှုလည်းပဲဖြစ်မယ်။ဘာပြောကြလဲဆိုရင်တော့ a couple of days before the day that you're going to put everything together. The preparation for a meeting means that you've taken it serious. The preparation for doing a workshop means you're serious about the workshop. You want to make the best contribution. That kind of preparation. အဲ့တော့သင်တို့အရာအားလုံးကိုတစုတဝေးတည်းဖြစ်အောင်ဒေးချာချာပြင်ဆင်မယ်မီတင်တွေလုပ်ဖို့အတွက်ပြင်ဆင်မယ်ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုရင်သင်ဟာအဲ့ဒီပြင်ဆင်မှုပေါ်မှာအလေးနဲ့ထားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ် workshop တစ်ခုပွဲတစ်ခုသင်တန်းတစ်ခုအတွက်ပြင်ဆင်တယ်ဆိုတာလည်းပဲသင်ဟာအဲ့ workshop ပေါ်မှာတကယ်ကိုလေးနဲ့ထားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် is important. But here's preparation that's very vital, and that is to prepare yourself for success. Life seemingly အဲ့တော့သင်တို့ဘယ်ဟာပဲလုပ်လို့အကောင်းဆုံးသင်ရဲ့စွမ်းရည်တွေထုတ်သုံးမှုသင်အကောင်းဆုံးထုတ်ပြနိုင်ဖို့အတွက်သင်ကြိုတင်ပြင်ဆင်ခြင်းဖြစ်တယ်အဲ့တော့အဲ့လိုပြင်ဆင်ခြင်းထဲမှာအရင်အရေးကြီးတဲ့အချက်တစ်ချက်ပါလဲဆိုရင်တော့သင်ဘဝအတွက်သင်ရဲ့အောင်မြင်မှုအတွက်ပြင်ဆင်ခြင်းဖြစ်ပါတယ်ဒါဟာအသက်တစ်မျှအရင်ကိုအရေးကြီးပါတယ် does not wish to waste success on the unprepared. Life says, why waste a fortune on this person? They're not prepared to do the right things. ခဏလေးနော်အဲ့တော့ဘဝဆိုတာဟာသင်တို့တွေမပြင်ဆင်ထားတဲ့ဘဝကြီးတစ်ခုမှာအောင်မြင်မှုတွေကိုနော်ရနိုင်မှာမဟုတ်ပါဘူးအဲ့ဒီလိုမျိုးဒါဟာနှမျောစရာဆုံးရှုံးသွားပြီးတော့အလဟတ်ဖြစ်သွားမှာဖြစ်ပါတယ်
ဘဝဟာနော်မပြင်ဆင်တဲ့အောင်မြင် They're မှု not တွေကို prepared to use it ဆုံးရှုံးမ wisely. ခံချင်ဘူးဆိုရင် If a fortune was bestowed upon this unprepared person, it would probably be wasted. The people that could have been touched won't be touched. What could have been done won't be done because ခဏလေးနော်အဲ့တော့ဘဝဟာပြင်ဆင်မှုမရှိတဲ့လူတွေကိုအောင်မြင်မှုမပေးကြပါဘူး။ဘာကြောင့်မလို့ဒီလူပေါ်မှာနော်လုံးဝကိုလက်တွေရွှင်လာအောင်ဘာလို့မို့နော်ငွေတွေဖြုံးတီးမှလဲသူတို့ဘာမှကိုပြင်ဆင်ထားမှာမဟုတ်ပဲသူတို့ဘဝတကယ်ကိုဒါတွေအမှန်တွေဖြစ်လာအောင်သူတို့ပြင်ဆင်မှုမရှိဘဲနဲ့ကျွန်တော်တို့တော့ပေးလိုက်မယ်ဆိုရင်ဒီငွေတွေကအကုန်လုံးဆုံးရှုံးသွားမှာပဲသူမှဘာမှလက်ခံဖို့အတွက်ပြင်ဆင်ထားတာမရှိဘူးသူဘာမှလုပ်ထားတာမရှိဘူးဆိုရင်ဒီပေးလိုက်လည်းပဲဒီလက်တွေအလကားဖြစ်သွားမှာပဲ this fortune will have been wasted on the unprepared person. So not only look for fortune, not only look for the promise, but prepare yourself and ask of yourself, what can I do? အဲ့တော့သင်ဟာသင်ရဲ့ဒီချမ်းသာမှုတစ်ခုကိုပဲသင်ကြည့်ရမှာမဟုတ်ဘူးသင်ဟာသင်ဒီဒီမှတ်ချက်တစ်ခုပဲကြည့်ရမှာမကပဲနဲ့သင်ဟာသင်ကိုယ်သင်ပြင်ဆင်ရမှာဖြစ်ပါတယ်သင်ကိုယ်သင်မေးပါ To make myself ready. Because remember, life was designed not to give us what we want, not to give us what we need, but life was သင်ကိုယ်သင်မေးပါသင်ကိုယ်သင်ဘာတွေပြင်ဆင်ရမှာလဲမေးပါသင်ကိုယ်သင်ဘဝနော်ဘဝဟာဘယ်တော့မှကျွန်တော်တို့လိုချင်တဲ့အတိုင်းဖြစ်လာဖို့အတွက်ဒီဇိုင်းထွင်တာမဟုတ်ဘူးဆိုတာကိုအမှတ်ရပါကျွန်တော်တို့လိုချင်တယ်ဆိုတာနဲ့လိုအပ်တယ်ဆိုတာနဲ့သင်ကိုပေးနေမှာမဟုတ်ပါဘူးနော်ဘဝဟာသင်နဲ့ထိုက်တန်တဲ့အရာကိုပဲပေးဖို့အတွက်ဖန်ဆင်းဒီဇိုင်းဆွဲထားတာဖြစ်ပါတယ် to give us what we deserve. Every value in life must be paid for. And those that pay are the ones that get it. It says those that give receive. Someone says, I wish to receive, I wish to receive. အဲ့တော့ဘဝမှာတန်ဖိုးတစ်ခုတိုင်းအတွက်ပေးဆက်ရပါတယ်ပေးတဲ့သူဒါလည်းရပါတယ်အဲ့တော့ဒီလိုမျိုးပေးတယ်ဆိုရင်သင်တို့ရပါမယ်တယောက်ကပြောမှုပါတယ်ငါလိုချင်တယ်ငါလိုချင်တယ် You don't have to concentrate on receiving. Just become a good giver. It says those that search will find. Someone says, well, I need to find some good ideas to help change my life for the future. Then to find good ideas, that doesn't come because you need them. It comes because you search for them. If you want good ideas, တချို့ကပြောတယ်ဟာပေးသက်သူတွေဟဲ့လားကောင်းနေဖို့အတွက်ဆိုရေးကြည့်တယ်လို့ပြောတယ်ဒါပေမဲ့အဲ့ဒီအဲ့တော့တချို့ကကြတော့နော်ကိုရဖို့အတွက်ပဲအာယုံစိုက်တဲ့အဲ့တော့သင်တို့တွေရဖို့အတွက်တခုတည်းအာယုံစိုက်မရပါဘူးသင်တို့တွေဟာပေးဆက်တဲ့နော်ပေးဆက်တဲ့သူကောင်းဖို့အတွက်ကောင်းတဲ့ပေးဆက်သူတယောက်ဖြစ်ဖို့အတွက်လည်းရည်ကြီးပါတယ်ဖြစ်လိုက်ပါဒါဆိုရင်ဒီရှာဖွေမှုတွေကိုလုပ်နေတဲ့သူတွေတွေ့ပါလိမ့်မယ်အဲ့တော့ငါဘဝအတွက်ပြောင်းလဲဖို့အတွက်နော်ကောင်းတဲ့ idea တွေကိုတွေ့ဖို့လိုအပ်နေပြီဆိုတော့ဒီလိုမျိုးရှာဖွေတဲ့သူတွေဟာနော်ကိုယ်အနာဂတ်အတွက်ကိုယ်ဘဝပြောင်းလဲဖို့အတွက်ကောင်းတဲ့အချက်တွေကိုရှာနေဖို့လိုနေပြီဆိုတော့ဒါဆိုရင်အဲ့ဒီကောင်းတဲ့ idea တွေဟာဘယ်လိုမျိုးသင်စီရောက်လာမှာမဟုတ်ပါဘူးသင်တို့တွေလိုတယ်လို့ဘယ်တော့ပဲပြောသင်စီရောက်လာမှာမဟုတ်ပါဘူးသင်တို့တွေဟာရှာဖွေရမှာဖြစ်ပါတယ်ရဖို့အတွက်ရှားပါမယ်ကောင်းတဲ့အကြံဉာဏ်တွေလိုချင်တယ်ဆိုရင်သင်ဟာအဲ့နောက်ကိုလိုက်ရမယ်ရှားရမယ်သင်တန်းနေတက်ရမယ်
workshop တွေသွားရမယ် training တွေဆင်းရမယ်စာတွေဖတ်ရမယ် journal တွေဖတ်ရမယ်ကောင်းတဲ့ဟာတွေလောက် To go after. You got to go to the class, you got to go to the workshop, you got to go to the training, go to the book, right? You got to go to the journal, right? Go where good ideas are being taught, go searching, go looking, because good ideas are not going to be wasted on those that are not seeking, searching, well prepared. အဲ့တော့ကောင်းတဲ့ idea တွေကဘယ်မှာသင်ကြားနေတယ်လဲသင်တို့လိုက်ရှာမယ်သင်တို့ထွက်ပြီးတော့ရှာမယ်ဘာကြောင့်လဲဆိုတော့ကောင်းတဲ့ idea တွေကမရှာတဲ့သူတွေအပေါ်မှာသူကမဖြုံးဘူးအချိန်မကုန်ဘူးအဲ့အတွက်သူတို့တွေကိုမပေးထားဘူးအဲ့တော့သင်ကိုယ်တင်ပြင်ဆင်ဖို့အတွက်အနာဂတ်အတွက် ready ဖြစ်အောင်ပြင်ဆင်ဖို့ပြင်ဆင်ထားပါ So, prepare yourself to be ready for fortune when it comes, to be ready for challenge when it comes, to be ready for opportunity when it comes. သင်ကိုယ်တင်ပြင်ဆင်ထားပါတကယ်ကိုကံကြမ္မာကောင်းနေရောက်လာတဲ့အခါအတွက်သင်တို့အတွက် challenge တွေစိန်ခေါ်မှုတွေဖြစ်ပေါ်လာတဲ့အခါမှာလည်းပဲသင်တို့မှာကြိုတင်စဉ်းသင်ဖြစ်နေပါစေခွန်လန်းတွေရောက်လာတဲ့အခါမှာလည်းပဲစဉ်းသင်ဖြစ်နေပါစေ Opportunity comes along and passes by the person that is not well prepared. I want to prepare myself. အခွင့်အလမ်းဆိုတဲ့အခါလာပြီးတော့မပြင်ဆင်ထားတဲ့သူတွေဘေးကနေဖျက်လျှောက်သွားတတ်ပါတယ် This year for next year. Yes, I wish to be effective this year, but I'm also thinking of ways. How could I be better? How could my ideas be more powerful? How could they be sharper, more clear? How could I reach some people next year that I perhaps can't reach this year? I haven't reached deep. အဲ့တော့သင်တို့တွေကကိုယ့်ကိုပြင်ဆင်ရမယ်နောက်နှစ်အတွက်ပြင်ဆင်ရမယ်ဒီနှစ်မှာလုံးဝကိုအကျိုးရှိဖို့အတွက်လိုချင်တဲ့ဆန္ဒရှိတယ်အဲ့လိုပဲသင်တို့တွေဟာနောက်ပို့ပြီးတော့ကောင်းမွန်လာတဲ့သူဖြစ်ဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတာကိုလည်းစဉ်းစားနေရမယ်နီလန်းနေစဉ်းစားနေရမယ်ကိုယ့်ရဲ့ idea ဟာဘယ်လောက်တောင် powerful ပိုဖြစ်လာအောင်လုပ်ရမလဲဘယ်လိုမျိုးအမြင်တွေကိုရှင်းလင်းပြတ်သားလာအောင်လုပ်ရမလဲဘယ်လိုမျိုးလူတွေစီကိုပိုရောက်လာအောင်နောက်နှစ်မှာတချို့လူတွေကိုရောက်အောင်ဘယ်လိုလုပ်ရမလဲအဲ့တော့ဒီနှစ်မှာမရတာတွေမရောက်တာတွေလည်းရှိခဲ့မယ်ကိုယ့်ရဲ့ soul တဲ့ကိုယ့်ရဲ့စိတ်ဝိညာဉ်ထဲမှာတခြားသူတွေကိုကျိုးတက်ရောက်မှုဖြစ်ဖို့တိတ်ပြီးတော့နိုင်ရှန်မရောက်ခဲ့ဘူးဆိုရင် enough into my own soul to affect some people. Some people just pass by and say, hey, what a good speech. But how could I make it stronger than that, deeper than that, more powerful? အဲ့လိုမျိုးတစ်ဖက်သားပေါ်မှာသင်ဟာထိရောက်မှုကျိုးတက်ရောက်မှုမရှိခဲ့ဘူးဆိုရင်တခြားသားသူတွေကဘာပြောမလဲဆိုရင်တော့ဒီဘေးကနေဖြတ်သွားပြီးတော့ပြောသွားမယ်သင်ဟိုဟာကောင်းလိုက်တာသင်ပြောလိုက်တဲ့စကားနားထောင်လို့ကောင်းလိုက်တာအဲ့လိုပဲပြောသွားမယ်အဲ့တော့သင်တို့ဒီထက်ပိုပြီးတော့စွမ်းအားတွေပြင်းလာအောင်ပိုပြီးတန်မာလာအောင်ပိုပြီး net shine လာအောင်ပိုပြီးတော့ powerful ဖြစ်လာအောင်သင်တို့တွေဘယ်လိုမျိုးလုပ်မလဲ than that. I cannot be as powerful as I could be next year. You know, you can't go to the 10th grade and the 5th grade. You just got to go through the grades, but the more you are prepared, when the အဲ့တော့သင်သိရမှာနောက်နှစ်လောက်သင်ခုတော့အားရရှိချင်မှရှိမှလိမ့်မယ်မရှိနိုင်ပါဘူးဥပမာဆိုရင်သင်ဟာ10တန်းရောက်ချင်တဲ့ဟာကို9တန်းမှာလာပြီးတော့မရနိုင်ပါဘူးအဲ့တော့သင်တို့တွေကအဲ့တော့ဒီအတန်းထဲမှာတဒန်းပြီးတဒန်းစင်လိုက်ဖြတ်ကျော်သွားတယ်လို့ပဲသင်တို့တွေပို့ပြီးတော့ပြင်ဆင်လေသင်တို့ရဲ့ဒီ10တန်းဆိုတာဟာလည်းအချိန်တန်ရင်နောက်ဆုံးပဲရောက်လာမှာဖြစ်ပါတယ် 10th grade finally comes, now you can cash in and get 2 times, 3 times, 5 times more value from it by being prepared. အဲ့တော့ချိန်တန်လို့သင်ရောက်လာပြီဆိုရင်လည်းပဲသင်မှာငွေတွေအများကြီးစီးဆင်းလာလိမ့်မယ်
ဒါဆိုရင်တော့သင်တကူရှိနေတဲ့ထက်2ဆဒါမှမဟုတ်3ဆဒါမှမဟုတ်5ဆလောက်ထက်ပိုပြီးတော့ကိုတန်ဖိုးတွေပိုပြီးတော့ဝင်လာမယ်ပိုပြီးတော့တန်ဖိုးတွေတက်လာမယ်ဒါဟာသင်ကနေပြီးတော့အကောင်းဆုံးသင်ရဲ့ဒီနှစ်အတွက်အကောင်းဆုံးဖြစ်အောင်ပြင်ဆင်ခြင်းနဲ့ပြင်ဆင်မှုကနေပြီးတော့ဖြစ်လာဖြစ်ပါတယ် I want to do my best this year for Herbalife, but I also want to get ready for next year, 1999. And then when the year 2000 comes at the turn of the century, I want to be well equipped by language, by instinct, by temperament, by personality, by influence, to really အဲ့တော့သင်တို့တွေကနေပြီးတော့ကိုပြောမယ်ငါဒီနှစ်မှာဒီလုံးမှာအကောင်းဆုံးဖြစ်အောင်လုပ်မယ်နော်အဲ့တော့ပြီးသွားရင်လည်းပဲတင်နောက်နှစ်အတွက်ကိုငါကိုအစင်သစ်ဖြစ်အောင်ပြင်ဆင်ခြင်းနဲ့နော်1999ကနေစပြီးစဉ်းစား2000လိုင်းလည်းပဲစင်သစ်ဖြစ်အောင်လုပ်မယ်အဲ့တော့ဒီလိုမျိုးရာစုနှစ်တစ်ခုလုံးအတွက်ကိုလည်းပဲလုပ်မယ်အဲ့လိုမျိုးပြင်ဆင်မယ်အဲ့ဒါဆိုရင်သင်တို့ဘက်မှာစင်သစ်ဖြစ်ဖို့အတွက်ဘာသာစကားတွေကလည်းပဲစင်သစ်ဖြစ်နေရမယ်စိတ်ထားတွေပြီးတော့စင်သစ်ဖြစ်နေရမယ် personality တွေကိုယ့်ရဲ့ကိုယ်ကျင့်တရားတွေတစ်ဖက်သားနော်ဒါတွေကိုသင်တို့တွေပြင်ဆင်နေရမယ် be valuable the year 2000, 2001, 2, 3, 4, 5. That's my goal. I'm sure it's your goal. နော်ဒါကျွန်တော်ရဲ့ပန်းနိုင်လေးလည်းဖြစ်ရယ်အဲ့တော့2021အဲ့လိုမျိုး2022 23 24 25တောက်ရှအဲ့လိုမျိုးတက်မှာပို့ပြီးတော့တန်ဖိုးတွေရှိလာအောင်ဘယ်လိုမျိုးလဲကျွန်တော်လည်းယုံပါတယ်သင်ရဲ့ပန်းနိုင်လည်းပဲဒီလိုမျိုးပဲဖြစ်မယ် Now here's the next one. There's great power in self-reliance. Self-reliance means you simply look mostly to yourself. ကဲနောက်ထပ်ကျွန်တော်ရဲ့ list တစ်ခုကတော့ဗာလဲဆိုရင်နော်သင်တို့တကယ်စွမ်းအားတွေဟာဘယ်ထဲမှာရှိနေလဲဆိုရင်မိမိကိုယ်ကိုအားကိုးခြင်း self reliance မှာရှိနေတယ် self reliance ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ကိုနော်အားကိုးခြင်းပဲကိုကြည်ခြင်းပဲအဲ့ဒါဖြစ်ပါတယ် It would be nice if someone just gave you this, gave you this, gave you this. It would be nice if everyone did their job exactly as they're supposed to do it. But here's what you've got to do. Primarily တပါးသူကနေပြီးတော့သင်ကိုအများအားပေးနေတယ်ဒါလေးယူဒါလေးလုပ်ဒါလေးပေးတယ်အကောင်းပါတယ်ဒါကလည်းပဲရှိရင်တော့ဒါပေမဲ့အကယ်၍လူသူတို့လူတိုင်းဟာနော်သူတို့လုပ်တဲ့အတိုင်းအတိအကျရှားသူတွေလုပ်တဲ့အတိုင်းပေါ့နော်သူတို့လုပ်ရမယ့်အလုပ်တွေကိုအကုန်လုံးတိတိကျကျလူတိုင်းလုပ်မယ်ဆိုရင် rely on yourself. Do it. But here's what you've got to do. Primarily rely on the job exactly as they're supposed to do it. It would be nice if everyone did their job exactly as they're supposed to do it. But here's what you've got to do. Primarily rely on yourself. အဲ့တော့သင်လို့ရမယ့်ချက်ကဘာလဲဆိုရင်တော့ပထမဦးဆုံးသင်ဟာသင်ကိုယ်သင်အားကိုးအားမှာဖြစ်ပါတယ် Primarily say, I'm the person responsible. And I အရင်ဆုံးသင်ကိုယ်သင်ပြောရမှာဘာလဲဆိုရင်တော့ငါဟာလုံးဝကိုအားကိုးထိုက်တဲ့သူနော်တာဝန်ယူတတ်တဲ့သူအဲ့လိုမျိုးကိုပြောပါ I will learn the necessary skills so that I can help people learn their skills. ငါဟာလိုအပ်တဲ့အရေးချင်းတွေအကုန်လုံးကိုငါသင်ယူမယ်ဒါမှသာလေငါဟာတစ်ဖက်သားသူတွေကိုပါလဲသူတို့လိုအပ်တဲ့အရေးချင်းတွေကိုသင်ဖို့အတွက်ငါအကူအညီပေးနိုင်မယ် If I need lots of people to do certain things to build my organization, that is what I must have. But I've got to be the ငါဖွဲ့တဲ့မှာနော်ဒါကိုတိဆောက်နေတဲ့အခါမှာလောက်ရမယ့်အချက်တွေအတွက်လူတွေအများကြီးလိုနေတယ်အဲ့ဒါဆိုရင်သင်လောက်ရမယ့်အချက်ကတော့ the final backstop. I've got to be ဒီ self reliance ဆိုတာကိုရှိရမှာဖြစ်ပါတယ် the final one that people can rely on. So that if this is missed and this is missed, I can catch up, I can fill the gap, I can do the job. We have to do တော့တ
ဘောကဘာလဲဆိုရင်အကယ်တင်သွားနေတဲ့အချိန်မှာတကယ်တစ်ခုခုတင်လက်ဟာသွားတယ်ဆိုရင်တင်ဟာတင်ဒီပုံမှာဒါကတော့ဒါတော့အဆင်ပြေသွားလိမ့်မယ်ဆိုတာတင့်ကိုတင်ယုံကြည်လို့ရတယ်တင့်ကိုတင်ဟလာဘာမှခိုးလို့ရသွားပြီအဲ့တော့ဒါလွတ်သွားတယ်ဆိုရင်လည်းပဲငါဟာဒါအတွက်ပြန်လိုက်နိုင်တယ် Do it when we conduct meetings. We have to do it when we conduct training. We have to do it when we're in a class of just a few. What someone might have missed, we're there to fill in. Self-reliance. Primarily, we're learning to count on yourself. So that youကျွန်တော်တို့ meeting တွေတက်တဲ့အခါကျရင်လည်းပဲကျွန်တော်တို့ဒီအဲ့တော့နောက်ကနေပြီးတော့ထောက်ပံ့နေတဲ့သူတွေရှိတယ်ဆိုရင်တော့ကောင်းပါတယ်ကျွန်တော် meeting တွေတက်တဲ့အခါမှာကျွန်တော်တွေ training တွေလုပ်နေတဲ့အခါမှာကျွန်တော်တွေအတန်းထဲမှာတစ်ခုရှိနေတဲ့အခါမှာတရားရောက်ကနေပြီးတော့လွတ်သွားတယ်ဆိုရင်လည်းပဲကျွန်တော်တို့တွေသူတို့တရှိနေပြီးတော့သူတို့ကိုပြန်ပြီးတော့ကုညီနောက်ပံ့ပေးနိုင်မှုတော့အားကိုးနိုင်တဲ့လူတယောက်အနေနဲ့ဖြစ်နေတယ် You can do this. Never complain and never explain. အဲ့တော့သင်တို့တွေကိုအားကိုးမှုရှိနေခြင်းဟာသင်တို့ဟာဘယ်သူ့ကိုမှအပြစ်မတင်တော့ဘဲနဲ့ဘယ်တော့မှလည်းပဲသင်တို့တွေဒါဟာကိုလုံးဝကိုမိခိုးနိုင်ဖို့ကိုလေ့လာသင်ခြင်းဖြစ်ပါတယ် Here's the next key power, and that's image. There's many parts to image. The image that others see you as, the image you have with နောက်ထပ်ပေးမဲ့တကယ်တော့ချက်စွမ်းအားတစ်ခုကတော့ပုံရိပ်တစ်ခုဖြစ်ပါတယ် image ဖြစ်ပါတယ်အဲ့တော့ပုံရိပ်ဆိုတဲ့အထက်မှာကိုဘယ်လိုမြင်တယ်လဲပုံဘယ်လိုဖော်တယ်လဲဒါတွေပါပါတယ်တပားသူနဲ့တွဲတဲ့အခါမှာတင့်ကိုမြင်တဲ့အမြင်ဖြစ်ပါတယ်ဒါအရန်ကိုအရေးကြီးပါတယ်တပတ်သားသူကတင့်ကိုဘယ်လိုမြင်တယ်လဲအကယ်တပတ်သားသူကနေပြီးတော့ other people. And it's very important how other people see you. If they don't see you as a leader, chances are they won't pay attention. If they don't see you as being in control, chances are they won't have the trust. If they don't see you as knowing where you're going, what you want to accomplish, they probably won't follow. But if people can see you, if you have the image of someone that's in charge, အဲ့တော့ဒါအရင်ရေးကြည့်ပါတယ်။ဘာကြောင့်လဲဆိုရင်တစ်ဖက်သားသူကတင့်ကိုခေါင်းဆောင်အနေနဲ့မမြင်တော့ဘူးဆိုရင်เนาะသိကြတာဖြစ်နိုင်တာကတော့သူတို့တွေတင့်ကိုအာယုံမဆိုင်တော့ဘူး။တင်ပြောတာကိုနားမထောင်တော့ဘူး။အဲ့တော့တင်တို့တင့်ကိုသူတို့တွေကဒါကသူမစီစဉ်နိုင်ပါဘူးလို့မြင်သွားပြီဆိုရင်သူတို့ကတင့်ပေါ်မှာယုံကြည်မှုမရှိတော့ဘူးသူတို့တွေကတင့်ကိုတင်ဘယ်သွားနေလဲဆိုတာကိုသူတို့မမြင်ဘူးဆိုရင်တင်ဘာကြောင့်မလို့ဘာကိုအောင်မြင်အောင်လုပ်ချင်တာလဲဆိုတာကိုမမြင်ဘူးဆိုရင်သူတို့တွေကတင့်နောက်ကိုလိုက်မှာမဟုတ်တော့ဘူးဘာကြောင့်လဲဆိုတော့ဒါပေမဲ့အကယ်၍လူတွေဟာတင့်ကိုမြင်တဲ့ဆိုရင်တော့ in control of your life, your future, your destiny, in control of the situation, if they see that, that kind of image is powerful. It helps to win. အကယ်၍လူတွေကတင့်ကိုဘယ်လိုမြင်မလဲဆိုရင်တင့်မှာလုံးဝကိုခေါင်းဆောင်နိုင်တဲ့စွမ်းရှိတဲ့တယောက်အနေနဲ့မြင်နေဆိုရင်တင်ဘဝအတွက်ကိုတင်ဟာထိန်းချုပ်နိုင်တယ်ဆိုတဲ့အနေနဲ့မြင်နေဆိုရင်တင်ရဲ့ပန်းတိုင်အတွက်တင်ရဲ့အနာဂတ်အတွက်တင်ဘဝကိုတင်ဟာထိန်းချုပ်ထားနိုင်တဲ့အခြေအနေတစ်ခုရှိနေတယ်ဆိုတာကိုသူတို့မြင်နေဆိုရင်ဒီလိုမျိုးအမြင်ဟာအရန်ကိုစွမ်းအားကြည့်ပါတယ်
the day, it attracts other people. People want to be around people that are in control, that are powerful, but they know. အဲ့တော့ဒီလိုမျိုးအချက်ကတစ်ဖက်သားသူပေါ်ကိုဆွဲဆောင်နိုင်ပါတယ်လူတွေတင်းဘေးနားမှာရှိနေတဲ့လူတွေကိုတင်းလိုမျိုးအဲ့လိုမျိုးဆွဲထိန်းချုပ်နိုင်တဲ့အချက်တွေရှိခြင်းဟာစွမ်းအားကြီးပါတယ် how to use their power, influential, but they know how to use their influence. That kind of image is important. But here's a very အဲ့တော့ဒီလိုလူမျိုးတွေဟာသူတို့ရဲ့စွမ်းအားတွေကိုဘယ်လိုမျိုးလွှမ်းမိုးနိုင်အောင်သုံးချမလဲဆိုတာကိုသိတယ်သူတို့တွေဟာသူတို့ရဲ့လွှမ်းမိုးမှုကိုဘယ်လိုသုံးရမလဲဒီမြင်တဲ့အမြင်တွေကိုသုံးပြီးတော့ဘယ်လိုအမြင်မျိုးကိုရရမလဲဘယ်အမြင်မျိုးကအရေးကြီးသလဲဆိုတာကိုသူတို့သိတယ် very important image, and that is your image of yourself. The way you အဲ့တော့ဒီမှာအရင်ရေးကြည့်တဲ့ image တစ်ခုရှိပါတယ်အဲ့ဒီပုံရိပ်ကတော့သင်ရဲ့ပုံရိပ်ဖြစ်ပါတယ်တစ်ဖက်သားသူတွေကိုမြင်တဲ့သင်ဘယ်လိုမျိုးဝတ်စားတယ်လဲသင်ဘယ်လိုမျိုးပြောတယ်လဲသင်ဘယ်လိုမျိုးတွေးတယ်လဲသင်ရဲ့သင်ယူနိုင်စွမ်းဘယ်လောက်ရှိတယ်လဲဒါတွေကအရင်ရေးကြည့်တဲ့ image ဖြစ်ပါတယ် dress, the way you talk, the way you think, your capacity for learning, all of that is an important image that you have of yourself. The image that you have that if it needs to be learned, you could learn it. If there's a book that needs to be mastered, you could master it. If there's a skill အဲ့တော့အကယ်နော်သင်တို့မှာသင်ယူစရာတွေရှိပြီဆိုရင်သင်ကသင်ယူနိုင်စွမ်းရှိတယ်ဆိုတဲ့နော်မြင်သင်ကိုမြင်တဲ့အမြင်အဲ့တော့စာအုပ်တုပ်ရှိပြီဆိုရင်လည်းပဲသင်အဲ့ဒီပုံမှာကျွမ်းကျင်သွားနိုင်တယ်ဆိုတာကိုမြင်တဲ့အမြင်သင်တို့တွေအဲ့လိုမျိုးအရေးချင်းရှိတယ်ဆိုတာမျိုးကိုမြင်တဲ့ဘာသူတွေကသင်ပုံကိုမြင်တဲ့အမြင်တွေဖြစ်တယ် learned, why couldn't you get busy now and learn that skill? That kind of self-image that I am continually trying my best to be အဲ့တော့သင်ယူစရာရှိတယ်ဆိုရင်လည်းပဲဘာကြောင့်မလို့အခုမတင်နိုင်ရမှာလဲအဲ့ဒါဒီလိုမျိုးအရေးချင်းတွေကိုပြည့်နေနေတဲ့ကိုယ်ပိုင်မှာကိုယ်ပိုင်ရှိနေတဲ့ကိုယ့်ရဲ့ပုံရိပ်တွေဖြစ်ပါတယ်ဒါတွေဟာဆိုရင်ကိုယ့်ဘဝကိုယ့်ကိုယ်အကောင်းဆုံးဖြစ်အောင်ကြိုးစားနေတဲ့သူတယောက်အနေနဲ့ရှိနေပါတယ် the best I can. Because one of the most important places you have to look is into the future, yes. You got to look into the past, yes. You've got to look around. But one of the most important places you have to, how I appear to. အဲ့တော့ကျွန်တော်တွေသိတဲ့အတိုင်းကျွန်တော်တွေကိုယ့်ရဲ့အနာဂတ်ကိုကြည့်ရမယ်ဟုတ်ပါတယ်အတိတ်ကိုလည်းကြည့်ရမယ်ဟုတ်ပါတယ်ဒီဘေးပတ်ဝန်းကျင်ကိုလည်းကြည့်ရမယ်ဟုတ်ပါတယ်ဒါပေမဲ့အရန်အရေးကြီးတဲ့တစ်ခုကြည့်ရမယ့်အရာပါလဲဆိုတော့သင်ရဲ့မှန်ဖြစ်ပါတယ်သင်ရဲ့တပားသူတွေပေါ်မှာဘယ်လိုမျိုးပေါ်နေတယ်လဲဆိုတာကိုလည်းပဲသင်သိတင်ပါတယ် To other people, that's important. But how I appear to myself is the ultimate importance. That kind အဲ့တော့နောက်ထပ်အရေးကြီးတဲ့အချက်ကတော့သင်ကိုယ်သင်ဘယ်လိုမျိုးပေါ်နေတယ်လဲသင်ဘယ်လိုမျိုးကိုယ့်ကိုယ်မြင်နေတယ်လဲဆိုတာအရန်ကိုစွန်းစုံအရေးကြီးတဲ့အချက်တစ်ခုဖြစ်ပါတယ် of image to where you'll develop the self-confidence, you'll develop the self-reliance. Now here's another one. အဲ့ဒီအချက်ကသင်ရဲ့ကိုယ်ပိုင်ယုံကြည်မှုစွမ်းစတွေတိုးပွားလာမှာတိုးတက်လာဖို့အတွက်ဖြစ်သလိုသင်ကိုယ်သင်အားကိုးခြင်းတဲ့စိတ်တွေပိုပေါက်လာဖို့အတွက်လည်းရည်ကြည်တဲ့ချက်ဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ list ထဲမှာနောက်တစ်ချက်ရှိပါသေးတယ် In my rather short list, the next word is character. Becoming a person of high values, a person of principles, a person of honesty, a person that earns respect. အဲ့တော့နောက်တစ်ခုကတော့ character လို့ခေါ်တဲ့ကိုကျင့်တရားလိုမျိုးပေါ့နော်ကိုကနေပြီးတော့လှုပ်လေးလှုပ်ထားရှိတဲ့ကိုရဲ့ဇယိုက်ပေါ့နော်အဲ့လိုမျိုးပြောတာဖြစ်ပါတယ်အဲ့တော့လူတစ်ယောက်ကတမိုးရှိတဲ့လူတစ်ယောက်ဖြစ်ဖို့အတွက်ဆိုရင်เนาะသူဟာရိုးသားတဲ့လူတစ်ယောက်ဖြစ်မယ်ဒါဆိုရင်သင်ဟာလေးစားမှုခံရမယ်အဲ့လိုမျိုး
ဇယိုက်ရှိနေတဲ့သူတွေဟာ that kind of character. It took character when Mark started to put the marketing system together. အဲ့တော့ဒီလိုမျိုးဈေးကွက်စီးပွားရေးစနစ်ကိုဖော်ဆောင်တဲ့အခါမှာဒီအချက်တွေဟာထည့်သွင်းပြီးတော့စဉ်းစားမှာဖြစ်ပါတယ်ဇယိုက်ဆိုတာကရေးကြည့်လာပါတယ် How can we have a system that will build in the integrity, that people will know that if this happens, then this will happen. And if this goes wrong, here's the way to fix it. အဲ့တော့ဘယ်လိုမျိုးစနစ်တစ်ခုကိုတည်ဆောက်မလဲနော်ကျွန်တော်တို့တွေကဒီကိုကျင့်တရားကောင်းမှုဈေးပြတစ်ခုပတ်သက်ပြီးတော့တည်ဆောက်နေတဲ့အခါမှာလူတွေကသိပါလိမ့်မယ်ဒီပြဿနာဒီလိုမျိုးဖြစ်လာပြီးဆိုရင်ဘာတွေဖြစ်တော့မလဲဆိုတာကိုသိတယ်ကဲ၍တစ်ခုခုမဖြစ်ဘူးတစ်ခုခုမှားသွားပြီဆိုရင်လည်းပဲဘယ်လိုပြင်ဆင်ရဘယ်လိုပြင်နိုင်လဲဆိုတာကိုလည်းပဲသိမှာဖြစ်ပါတယ်အကယ်၍ဒါအသင့်မှာအဲ့လိုမျိုးအတွက်နော်စီကံတွေမရှိထားဘူးဇယိုက်တွေမရှိထားဘူးကိုကျင့်သိက္ခာတွေဂုဏ်သိက္ခာတွေမရှိထားဘူးဆိုရင်ဒါကိုဘယ်လိုမျိုးစီစဉ်မလဲ and the character and the integrity to put together a viable plan for a wide variety of people, then the system is not going to last very long. အဲ့တော့အဲ့ဒါတွေကိုမပါတဲ့စနစ်တစ်ခုဟာဘယ်လောက်ထိခံမလဲလူတွေကမျိုးစုံရှိနေမှာပါအဲ့လိုမျိုးရှိနေတဲ့သူတွေအတွက်နော်ဒီလိုမျိုးဇယိုက်တွေကောင်းတာတွေစီကံတွေမရှိဘူးဆိုရင်ဘယ်လောက်မှကြာရှည်ခံမှာမဟုတ်ပါဘူး I've been around long enough, and I'm sure you have been around long enough to see a lot of systems that got started, but they failed. And the reason is because they were not constructed with integrity. They were not. ကျွန်တော်တွေတွေ့ဘူးပါလိမ့်မယ်တချို့စနစ်တွေနော်တိတ်မကြဘူးတိတ်မခံဘူးပျောက်သွားကြတယ်သူတို့တွေရှုံးကြတယ်အဓိကအကြောင်းပြချက်ကတော့ဘာလဲဆိုရင်နော်သူတို့တွေက integrity လို့ခေါ်တဲ့ကိုကျင့်သိက္ခာနဲ့ပတ်သက်ပြီးတော့သူတို့တွေကမတိဆောက်အဲ့ဒီပုံမှာမတိဆောက်ကြလို့ဖြစ်ပါတယ် Not constructed with character. They were not constructed with doing the right thing. They might have been constructed to take advantage. You know, cash it out as quickly as possible and leave. Mark was involved. အဲ့တော့လူတွေကသူတို့ရဲ့ဇယိုက်တွေကိုကျင့်စေတတ်တွေကောင်းမွန်လာအောင်တိဆောက်ခဲ့တာမဟုတ်ဘူးမတိဆောက်ကြဘူးမှန်တဲ့အလုပ်တွေကိုလုပ်ဖို့အတွက်လည်းပဲမတိဆောက်ကြဘူးသူတို့တွေကလုံးဝကိုအသာစီးအနိုင်ယူအနိုင်ပိုင်းပြီးတော့ရသမျှငွေတွေနဲ့အများဆုံးရအောင်ယူပြီးတော့မြန်ထွက်ပြေးဖို့အတွက်စူးစမ်းပြီးတော့ထွက်ပြေးဖို့လုပ်နေထွက်သွားကြတဲ့သူတွေဖြစ်တယ် Others took advantage of him all those years ago before Herbalife. When someone took advantage and didn't have the character, didn't have the principles, and didn't have the character to stay, the character to see it through, the character to do the right thing. အဲ့တော့ကျွန်တော်တွေ့ဘူးလိမ့်မယ်တချို့လူတွေကအဲ့လိုမျိုးရသမျှအကုန်လုံးယူပြီးတော့ထွက်သွားတဲ့လူတွေရှိတယ်သူတို့တွေမှာဒီလိုမျိုးဇယိုက်တွေမရှိဇယိုက်ကောင်းတွေမရှိဘူးစီကန်းဆိုတာမရှိဘူးဇယိုက်တွေသူတို့အတွက်ဒီရှေ့ကိုဆက်သွားဖို့အတွက်နော်မှန်ကန်မှုကိုမှန်တဲ့အလုပ်တွေကိုလုပ်ရမယ် character တွေဇယိုက်တွေဖြစ်ပြောခြင်းဖြစ်ပါတယ်ဒါတွေကဒီလိုမျိုး character တွေကိုနော်တိုးတက်လာဖို့အတွက်အရင်အရေးကြီးပါတယ် So this is important to develop the character within yourself, that people see you as honest, as fair, willing to do the right thing, willing to be helpful, but always willing to walk the center line, not to pass the line. When we come တဘာသူတွေအနေနဲ့နေပြီးတော့တင့်ကိုမြင်တဲ့အခါမှာတင်ရရိုးသားတယ်တင်ရအမှန်တဲ့အလုပ်ကိုလုပ်ဖို့အတွက်ကူညီဖို့လိုလားရှိတယ်တင်ရကူညီဖို့အတွက်လိုလားမှုရှိတယ်ဒါပေမဲ့တင်ဟာအလေလက်ကိုပဲလမ်းလျှောက်ဖို့စံနှရှိတဲ့သူဖြစ်နေရမယ်တင်တို့တွေကအဲ့လမ်းကိုမကျော်ပါဘူး to an opportunity like Herbalife, especially multi-level network marketing. It is so dynamic, it is so powerful, and it is so possible in fortune making that sometimes people want to speed up the process by cutting the corners, by neglecting to do the right things, you know, to cheat a little here, cheat a little here, you know, cross the တင်တို့တွေနော်ဒီလိုမျိုး
ကုမ္ပဏီကြီးနဲ့နော် network ကုမ္ပဏီကြီးနဲ့သင်တို့တွေပူးပေါင်းဖို့အခွင့်အလမ်းတွေရလာတဲ့အခါမှာအဲ့ဒီအခါမှာသင်တို့တွေအတွက်အရန်ကိုနော်ဒီဒီချင်းတွေသူတို့သင်တို့ရဲ့စွမ်းစတွေပို့ပြီးတော့အရန်မြင့်လာပါတယ်အဲ့အခါကျရင်လည်းပဲတချို့တွေဟာနော်ငွေမြန်ရဖို့အတွက်ဖြတ်လန်းနေပြီးတော့လိုက်ကြတယ်မြန်ကိုအရှိန်တင်ကျင်တဲ့အတွက်ကြောင့်မလို့နော်မှန်တဲ့အလုပ်တွေကိုလောက်ရမယ့်ဟာတွေကိုမလုပ်ကြဘူးလိလူရှုကြတယ်နည်းနည်းလေးခိုးကြည့်ရယ်ဟိုဟာလေးလုပ်ပြီးတော့ခိုးကြည့်တယ်ဒီဟာလေးအချောင်းခိုးကြည့်တယ်အဲ့လိုမျိုးတွေနဲ့ဖြတ်ကျော်လာတဲ့အခါမှာ line ကိုနော်ဒီလိုမျိုးဖြတ်လန်းနေလိုက်တဲ့နည်းနည်းစီလိုက်ကြတယ်ဘာဖြစ်လဲဆိုတော့ line just a little bit because then you know it'll grow faster and you can cash in quicker. Not necessary here. Doing Herbalife right. အဲ့တော့သူတို့ကအဲ့လိုမျိုးလုပ်ရင်မြန်တိုးတက်လာမယ်မြန်ငွေတွေဝင်လာမယ်ဆိုပြီးတော့သူတို့ကထင်ပြီးတော့သူတို့လုပ်ကြတယ်အဲ့တော့ဒီမှာကတော့အဲ့လိုမျိုးလုပ်ခြင်းဟာမမှန်ပါဘူး Will build your fortune longer and stronger than trying to cut the corners and not doing it right. If we'll have the အကယ်၍သင်တို့ဒီမှာသင်ရဲ့နာဂတ်တွေကိုနော်ကြာနဲ့ခိုင်မာတိဆောက်ချင်တယ်ဆိုရင်ဒီလိုမျိုးဖြတ်လန်းနေလိုက်လို့မရပါဘူးဒါမှန်ကန်တဲ့အလုပ်မဟုတ်ပါဘူး integrity that Mark had when he started it and keep perpetuating that we will do the right thing by the marketing system, the right thing by a distributor who has a customer and they take care of that customer belongs. သင်တို့တွေအမှန်ကန်တဲ့အလုပ်ကိုလုပ်ရမှာဖြစ်တယ်သင်တို့တွေမှာဒီလိုမျိုးဂုဏ်သိက္ခာတွေရှိနေရမှာဖြစ်ပါတယ်ဒါမှသာလျှင်သင်တို့တွေစတဲ့အခါမှာဒီset တွေရှိပြီးတော့သင်တို့တွေကရေရှည်တည်မြဲနေမှာဖြစ်ပါတယ်သင်တို့တွေကဒီမှာရှိတဲ့ဈေးကွက်စတဲ့စနစ်ကိုမှန်ကန်တဲ့နည်းလမ်းနဲ့လုပ်ရမှာဖြစ်ပါတယ် to that distributor, that kind of integrity in the marketing system, the kind of integrity we have among each other, the kind of character we have to rely on each other, because here's what we အဲ့တော့ customer တွေစားသုံးသူတွေရှိနေတဲ့နောက် distributor တယောက်အနေနဲ့မှန်ကန်တဲ့အလုပ်တွေပဲလုပ်ရမှာဖြစ်ပါတယ်အဲ့ဒါမှသာလေ customer တွေကိုသင်တို့ view site နေမှာဖြစ်ပါတယ်ဒီ distributor တွေမှာရှိနေတဲ့ပါဝင်နေတဲ့ customer တွေအတွက်နော်မှန်ကန်တဲ့ဘယ်လိုမျိုးဒီဟိုသိက္ခာတွေနော်မှန်ကန်မှုတည်ကြည်မှုတွေကိုဘယ်လိုပေးမလဲဒီစနစ်ထဲမှာဒီလိုမျိုး integrity တွေရှိနေရမယ်ကျွန်တော်တို့အချင်းချင်းတယောက်နဲ့တယောက်နဲ့လည်းပဲရှိနေရတယောက်နဲ့တယောက်ချာမှာလည်းပဲရှိနေရပါမယ်အဲ့လိုရှိနေဖို့အတွက်ဘယ်လိုမျိုးစရိုက်တွေပေါ်မှာလိုဘယ်လိုမျိုးစရိုက်တွေဖြစ်နေရမလဲတယောက်နဲ့တယောက်ဘယ်လိုမျိုးမိခိုချေဖို့လိုအပ်ပါတယ် We cannot do this by ourselves. Mark's got to count on me. I've got to count on Mark. We've got to count on the president's team. The president's team has to count on အဲ့ကျွန်တော်တို့တွေကကိုအမြဲတမ်းသွားလို့မရဘူးတယောက်နဲ့တယောက်မိတဲ့လုပ်နေရတယ်ကျွန်တော်တို့တွေသိတယ်ကျွန်တော်တို့မရှိ Mark ဆိုတဲ့သူကိုမိခိုလို့ရတယ်ဒါမှမဟုတ်ဘူးဆိုရင် president ဆိုတဲ့အဖွဲ့တွေကိုမိခိုလို့ရတယ် president အဖွဲ့တွေကနေပြီးတော့လဲ chairman club တွေကိုမိခိုလို့ရတယ်ဒီလိုမျိုးအဆင့်တွေကိုမိခိုလို့ရတယ်ဆိုတာကိုသူတို့တွေသိနေတယ်လို့သူတို့ရဲ့အကြံတွေအတွက်သူတို့အကြံတွေလိုလာပြီးသူတို့ဆွေးနွေးဖို့လိုလာပြီးဆိုရင်သူတို့ပုံမှာမိခိုလို့ရနေတယ်အဲ့လိုမျိုးတွေ Chairman's Club for advice and counsel. We have to count on the millionaire team, the tabulator team, the world team. We've got to count on the distributor. We've got to count on the distributor giving the right message to the potential customers. We've got to count on the distributor. ကျွန်တော်တို့တွေဟာတကယ့်ကိုတန်းကြွယ်တတိတွေအဖွဲ့တွေကိုမိခိုလို့ရတယ်လို့သူတို့ဒီမှာရှိနေတဲ့ကမ္ဘာလုံးမှာရှိနေတဲ့ကမ္ဘာအဖွဲ့တွေကိုဖွဲ့တိုင်းကိုလည်းပဲနော်မိခိုလို့ရတယ်အားကိုးလို့ရတယ်ဆိုတာကိုသိနေတဲ့အသည့်တစ်ခုသူတို့တွေဟာ distributor တိုင်းကိုမိခိုအားကိုးလို့ရနေတယ် distributor တွေပေါ်မှာအားကိုးတယ်ဆိုတာက customer တွေကိုနော်လာမဲ့လူသစ်တွေကိုမှန်ကန်တဲ့ message တွေနော်သတင်းချက်လက်တွေပေးနေမယ်ဆိုတာကိုကိုကယုံကြည်မှိတ်ဖို့လို့ရနေတာမျိုးဖြစ်ပါတယ် Giving wise counsel to the new recruit, teaching them the right way, the Herbalife way, the principled way, the character way. Vitally important. အဲ့တော့ကျွန်တော်တို့ဒီမှာရှိနေတဲ့စနစ်ထဲမှာ
မှန်ကန်တဲ့အချက်တွေကိုမှန်ကန်တဲ့နည်းလမ်းတွေကိုသင်ကြားပေးနေရမယ်မှန်ကန်တဲ့ဇယိုက်တွေအတွက်ဘယ်လိုမျိုးစီကံတခြားနဲ့ပြုလုပ်ရမယ်ဆိုတာကိုလည်းပဲသိနေရတယ်လို့ဘယ်လိုမျိုးအရေးကြီးတဲ့အချက်တွေပုံမှာတိဆောက်ပြီးတော့ဘယ်လိုမျိုးကိုယ့်ရဲ့ကိုယ်ပိုင်စွမ်းကိုယ်ပိုင်ဇယိုက်တွေကိုဒီလိုတိဆောက်ပါမလဲဆိုတာကိုသိနေတယ်သင်ကြားနေတယ်ပြောနေသွားနေတာချက်တွေပါပါတယ် building and developing your own character. Now here's another one. It's called self-discipline. Self-discipline, all of us have a challenge with that. Because sometimes it's easy, and especially if you're working hard, doing the best you can, it's easy sometimes to let up. အဲ့တော့နောက်တစ်ချက်ကတော့ဘာလဲဆိုတော့ self discipline လို့ခေါ်တဲ့ကိုเนาะစီကံလေးထားပြီးတော့ကိုဆုံးမတာပေါ့เนาะကိုစီကံရှိပါတဲ့အဲ့တော့အဲ့ဒီအချက်ကတော်တော်များများအတွက်စိန်ခေါ်မှုဖြစ်နေပါတယ်မလုံနိုင်ကြဘူး။ဘာကြောင့်လဲဆိုရင်တစ်ခါတလေကြာအဲ့ဒါလွယ်တယ်လို့ဖြစ်တယ်ပြင်မဲ့တစ်ခါတလေကြာရင်တော့အရင်လောက်ရတာခက်ပါတယ် and let it go. But remember, so many people, especially now that we're as big as we are around the world, are counting on what we do. At home office, they have to be careful. အဲ့တော့တချို့တစ်ခါတလေကြာတော့အဲ့ဒါကိုမလုံနိုင်ဘူးလိရှုလိုက်ကြတယ်ထားလိုက်ပါဆိုပြီးတော့ပြောလိုက်ကြတယ်ဒါပေမဲ့သင်တို့သတိထားပါလူတွေတော်တော်များများဟာအခုအထူးသဖြင့်သင်တို့ကဘာပေါ်မှာเนาะတော်တော်များများတော့ကျွန်တော်တို့တွေကကိုအိမ်မှာရုံးခန်းလေးသဘောမျိုးနေနဲ့လောက်ကြတယ်အဲ့ခါမျိုးကြရင်ကျွန်တော်တို့တွေကသူတို့တွေကကိုသတိထားမယ်စီကံလေးနဲ့စီးရေးရှိဖို့သတိထားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ product တွေထုတ်ကုန်တွေကိုကျွန်တော်တို့ပို့လိုက်တဲ့အခါမှာเนาะပို့တဲ့လူတွေကတော့ပြောရတာအရင်ကလွယ်ပါတယ်သင်တို့မနေ့ပြန်ခဏစောင့်ပါမနေ့ပြန်ကြမှာလုပ်ပေးပါမယ်ပို့ပေးပါမယ် It's easy for the person who ships the product from Herbalife says, oh well, I'll wait until tomorrow to ship it. And then they go home and sleep like a baby. But the distributor who's waiting for that product doesn't sleep that night. Or doesn't sleep when the product doesn't show. အဲ့တော့ကိုယ့်ရဲ့ customer ကိုကပြောလိုက်တယ်လုပ်ပေးမယ်ပို့လိုက်မယ်အဲ့လိုမျိုးပြောပြီးတော့အိမ်ပြန်ပြီးတော့လုံးဝကိုနှိမ့်ချိုက်ကိုတိုးပြီးတော့အိတ်နေပါရောဒါပေမဲ့ customer တယောက်ကတော့သူ့ရဲ့ product ကိုရဖို့အတွက်လုံးဝကိုမအိတ်နိုင်တော့ပါဘူးစောင့်နေရတယ် on time. But if everybody will have the discipline to say, I will do the best job I can. I will make mistakes, of course, because we're all human, but I'll try to remedy those mistakes and do the best job I can. That kind of self-discipline. အဲ့တော့အကယ်၍သာကျွန်တော်တို့ဒီလူတိုင်းဟာကိုယ်ပိုင်စီကံလေးရှိနေမယ်ဆိုရင်ကျွန်တော်တို့တွေကကိုလှုပ်တဲ့အလုပ်ကိုအကောင်းဆုံးဖြစ်အောင်လုပ်ပါလိမ့်မယ်အဲ့တော့ကျွန်တော်လူတွေကအမှားနဲ့မကင်းဘူးဆိုတာကိုလူတိုင်းလက်ခံနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့တွေကအဲ့ဒီအမှားတွေကိုတကယ့်ကိုအကောင်းတဲ့အလုပ်တွေကိုလုပ်ဖို့အတွက်အသုံးချလိုက်ရပါဖြစ်ပါတယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့တွေကစေးဖို့တယ်လို့မျိုးဒီဟာကိုအသုံးချပြီးတော့သင်ယူပြီးတော့ကိုစီကံရှိတဲ့သူတယောက်ဖြစ်ဖို့အတွက်အသုံးချမှာဖြစ်ပါတယ် that understands how important your part is in all of the functions that work. Coming to work on the set here, HBN, there's so many people that play a part. And each one of the parts that are played is necessary to put on the broadcast, make it viable, make it real, make it powerful. Any couple of them missing, and it would be a disaster. အဲ့တော့ပွဲတွေလုပ်တဲ့အခါတိုင်းမှာလည်းပဲသင်တို့ဟာတူတိုင်းဟာအကျိုးတကယ့်ကိုအရေးကြီးတဲ့အစိတ်ပိုင်းနေပြီးတော့ပါဝင်နေတယ်ဆိုတာကိုသင်တို့သိရမှာဖြစ်ပါတယ်တူတယောက်ချင်းစီဟာလိုအပ်နေပါတယ်အဲ့တော့နောက်ဆုံးချက်ကတော့ဗာလဲဆိုရင်the power of extraordinary performance အဲ့တော့ဟုတ်ကဲ့လုံးဝကိုသူမတူတဲ့စွမ်းဆောင်ရည်ကကိုလုံးဝကိုတကယ်စွမ်းရည်တစ်ခုဖြစ်စေပါတယ်အားရှိစေပါတယ်သင်ကိုတင်ကောင်းမွန်တဲ့ရလက်တွေကိုရဖို့အတွက်များကိုတောင်းဆိုပါဒါဟာအရန်ကိုအရေးကြီးပါတယ်သင်ဟာသူများနဲ့မတူတဲ့ဘဝကို
နေခြင်းနဲ့ဆိုရင်သင်ဟာသူများနဲ့မတူတဲ့အလုပ်တွေလုပ်ရမှာဖြစ်ပါတယ်သင်ဟာသူများနဲ့မတူတဲ့ထူးခြားတဲ့ဝင်ငွေတွေကိုလိုချင်တယ်ဆိုရင်လုံးဝကိုထူးခြားတဲ့အရာတွေကိုလုပ်ရမှာဖြစ်ပါတယ်သူများတွေနဲ့မတူတဲ့ထူးခြားတဲ့ဝင်ငွေမျိုးလိုချင်တယ်ဆိုရင်သင်ဟာလည်းပဲThis is so important. If you want to live extraordinary, you must do extraordinary. If you want an extraordinary income, you must do extraordinary things. If you want an extraordinary fortune, you must go with the demands of what it takes to have that fortune. Mark has made such a fortune, it's almost... အဲ့တော့ဒီမှာလုံးဝကိုသူများနဲ့မတူအရန်ကိုเนาะထူးခြားတဲ့ကိုယ့်ရဲ့ဥစ္စာတနာတွေကျွယ်ဝခြင်းနဲ့ဆိုရင်သင်ဟာအဲ့ဒီတောင်းဆိုမှုအတိုင်းလိုက်လို့ရမယ်တောင်းဆိုမှုအတိုင်းသင်ရဲ့လုပ်ဖို့လိုအပ်တဲ့အတိုင်းလုပ်ကိုလုပ်ရမှာဖြစ်ပါတယ် beyond comprehension what the numbers really are. But guess what he has the satisfaction of knowing? He earned it all. If he'd have been lax in the performance... ကျွန်တော်တို့တွေအခုเนาะဒီလိုမျိုးဝင်ငွေဥစ္စာတနာတွေရှိလာဖို့အတွက်ကျွန်တော်တို့တွေသိထားမယ့်အချက်ကတော့အဲ့တော့ဒီမှာရှိနေတဲ့အရေးအတွက်ဟာဘယ်လိုမျိုးအဓိပ္ပာယ်ရှိသလဲဆိုတာပါပဲအဲ့တော့ကျွန်တော်တို့တွေဒါကိုသိရမယ့်เนาะကျွန်တော်တို့ရထိုက်တာတွေကိုသူတို့တွေဟာအကုန်လုံးရသွားပြီးတဲ့အခါမှာသူဟာဒီကျင့်နှံ့မှုဆိုတာကိုရလာပါလိမ့်မယ်အဲ့တော့ကျွန်တော်တို့တွေကဒီမှာဒီစီးပွားရေးမှာကျွန်တော်တို့စွမ်းဆောင်ရည်တွေညံပြင်းနေပြီမရှိဘူးဆိုရင်ဒါမှမဟုတ်ဘူးဆိုရင်ကုမ္ပဏီဟာလည်းပဲစွမ်းဆောင်ရည်မရှိဘူးဆိုရင်အခုလိုမျိုးတည်ရှိတော့မှာမဟုတ်တော့ပါဘူးအဲ့တော့ဒါဆိုရင်ဒီကုမ္ပဏီဟာဒီ network စီးပွားရေးနဲ့ပတ်သက်ပြီးတော့ရှိနေခဲ့တဲ့เนาะသမိုင်းကြောင်းတစ်ခုရှိနေခဲ့ပါပြီအဲ့တော့ဒါဟာကျွန်တော်တို့မြို့နှစ်တစ်နှစ်တစ်ခုတည်းပဲစမ်းဆောင်နိုင်တဲ့ဟာမဟုတ်ပါဘူးတစ်နှစ်ပြီးတစ်နှစ်3နှစ်4နှစ်5နှစ်9နှစ်10နှစ်အဲ့လိုမျိုးတွေကိုကုမ္ပဏီတွေဟာစမ်းဆောင်နိုင်တဲ့အတွက်ကြောင့်မလို့သူဟာစွမ်းဆောင်ရည်မြင့်တဲ့ကုမ္ပဏီတစ်ခုဖြစ်ရပ်တည်နေခြင်းဖြစ်ပါတယ် The third year and the fifth year and the seventh year and the 10th year and the 12th year and the 15th year and now performing well in the 18th year. I'm telling you, that's what makes it such a viable fortune for Mark personally, of course, because he did the job. If we would ask of ourselves that kind of performance, and you've got to ask it of yourself. အဲ့တော့သူများတွေအဲ့လိုမျိုးလုပ်တဲ့အတွက်ကြောင့်သူတို့တွေရတယ်လို့မျိုးပဲကျွန်တော်တို့တွေအဓိကကတော့ကိုမေးရမှာပါဘယ်လိုမျိုးစွမ်းဆောင်ရည်မျိုးတွေကိုကျွန်တော်တို့ကိုတောင်းဆိုနေကိုဒီကနေပြီးတော့ဘာတွေလိုအပ်တယ်ဘာရနိုင် You know, I can't ask it of you. I would try to inspire you. I would try my best to share with you what it might taste like, what it's like to finally make your fortune. It happened for me. But here's what you must do. You must demand it of yourself. Society does not demand that you not... ကျွန်တော်တို့လည်းအတင်းကိုမေးလို့မရဘူးเนาะကျွန်တော်တို့တွေဘာလို့အတူကိုဖို့ဘာတွေလုပ်ဖို့เนาะဒါပေမဲ့ကျွန်တော်တို့တွေဟာနောက်ဆုံးပိတ်တော့ကျွန်တော်တို့တွေเนาะအနာဂတ်အတွက်ဥစ္စာဒနာတွေကိုရတဲ့အခါမှာဘယ်လိုဖြစ်နေမလဲဆိုတာကိုเนาะအဲ့လိုမျိုးဒီခံစားမှုတစ်ခုကိုတော့ကျွန်တော်တို့မျှဝေလို့ရတယ်အဲ့တော့ကျွန်တော်အခုဒီမှာဘာလုပ်ရမလဲဆိုရင်เนาะသင်ကိုသင်တောင်းဆိုရမယ်เนาะအဲ့တော့သင်ရဲ့ပတ်ဝန်းကျင်ကတော့တောင်းဆိုမှာမဟုတ်ဘူးnot have a heart attack. But if you want to escape having a heart attack, you must demand it of yourself. ကျွန်တော်တွေဟလားကိုယ်ပတ်ဝန်းကျင်ကနေပြီးတော့ကိုတဲ့နော်ဥပမာဆိုတော့ဘယ်လိုခေါ်မလဲနှလုံးလေဖြတ်တာ heart attack ဖြစ်ဖို့နော်အဲ့တော့ဘယ်သူမှတင့်ကိုနော်ဘာလုပ်ပါဆိုပြီးတော့မတောင်းဆိုအဲ့တော့သင်ဟာတင့်ကိုသင်နှလုံးဒီလို heart attack မဖြစ်ချင်ဘူးဆိုရင်နော်သင်ကိုသင်နော်ဒါကိုဘာတွေလုပ်ရမှာလဲဆိုတာကိုအမြဲတမ်းတောင်းဆိုနေရမယ်ဘယ်သူမှတင့်ကိုဒီຢာတွေတောက်ပါဆိုပြီးတော့တင့်ကိုပြောနေမှာမဟုတ်ဘူးတင့်ကိုကြမ်းမာရေးအတွက်နော်တိုးတက်ဖို့အတွက်ဒါတွေလုပ်ရမယ်ဆိုတာကိုသင်တို့ကိုခိုင်းမှာမဟုတ်ဘူးသင်ဟာတင့်ကိုသင်ခိုင်းရမှာဖြစ်တယ် society ပတ်ဝန်းကျင်ကလူတွေကတင့်ကိုခိုင်းမှာမဟုတ်ဘူး
ကိုနေရာမနဲ့ထားပြီးတော့လမ်းလျှောက်ဖို့ပြောမှာမဟုတ်ဘူးဒါပေမဲ့သင်ဟာသင်ကျမ်းမာရေးကောင်းချင်တယ်ဆိုရင်တော့သင်ကိုသင်ခိုင်းရမှာဖြစ်ပါတယ်ဘဝဝင်ကျင်ကနေပြီးတော့သင်ကိုစာအုပ်တွေဖတ်ပါဆိုပြီးတော့ဘယ်သူမှဒါပြောမှာမဟုတ်ဘူးနော်တပတ်တစ်အုပ်ဖတ်ရမယ်တပတ်နှစ်အုပ်ဖတ်ရမယ်ဒါပေမဲ့သင်ဟာသင်ရဲ့ဉာဏ်နဲ့စမ်းဉာဏ်စတွေကိုတိုးတက်ခြင်းနဲ့သင်ရဲ့အသိပညာတွေဘုရားတွေတိုးတက်ခြင်းနဲ့ဆိုရင်တော့သင်ကသင်ကိုသင်ခိုင်းရမှာဖြစ်ပါတယ်ဘဝဝင်ကျင် society ကနေပြီးတော့သင်ကိုတကယ်ကိုသင်ရဲ့မိသားစုအတွက်အရန်ကိုခိုင်မာတဲ့ငွေကြေးနော်စီးပွားရေးငွေကြေးတနအတစ်ခုနိုင်တစ်ခုနော်တိဆောက်ထားပါဆိုပြီးတော့ဘယ်သူမှလာပြီးတော့ခိုင်မှာမဟုတ်ဘူးဘယ်သူမှတော့သင်ကိုနော်ဒီလိုမျိုးအတွက်ခိုင်းတာမရှိပါဘူးအဲ့တော့ဒါပေမဲ့သင်ဟာတော့သင်ကိုသင်ခိုင်းဖို့အတွက်ဆန္ဒရှိနေရပါလိမ့်မယ်Doesn't demand that you jog around the block every morning, but if you want good health, you must demand it of yourself. Society doesn't demand that you read a couple of books a week and improve your intelligence and your knowledge. That you must demand of yourself. Society does not demand that you build a financial wall around your family nothing can get through. That's not a demand of society. But you must demand it. If you wish it, you must demand it of yourself. အဲ့တော့ဒီအခုဘာသာပြန်တာတော့ပြီးသွားပါပြီပေါ့နော်ကျွန်တော်တို့ဒီလိုမျိုးဗီဒီယိုတွေကိုအဲ့တော့လိုချင်တဲ့သူရှိတယ်သဘောကျတယ်ဆိုရင်ကျွန်တော်တို့မိတ်ဆွေတယောက်နဲ့တူတက်လို့ရပါတယ်ကျွန်တော်တို့ပွဲလေးတွေလုပ်ပေးပါမယ်နော်အားတဲ့ချိန်လေးတွေပေါ့နော်များသောအားဖြင့်ကျွန်တော်မှတ်မိတာတော့တနင်္လာနဲ့တနင်္ဂနွေနေ့ကလွဲလို့ပေါ့နော်ကျွန်တော်တို့ညနေ3-4နာရီလောက်ဆိုရင်အားပါတယ်အဲ့တော့မိတ်ဆွေရှိတယ်ဆိုရင်အဲ့ဒီအချိန်မှာကျွန်တော်တို့နော်ဘာသာလေးပြန်ပြီးတော့လုပ်ပေးပါမယ်တရခြားတစ်ခါဖြစ်ပေါ့နော်ဒါမို့နေတိုင်းဆိုလည်းနေတိုင်းပေါ့နော်ကျွန်တော်တို့မိတ်ဆွေတွေရှိတယ်ဆိုရင်တူတက်ပါဒါမို့မတက်နိုင်ခဲ့ဘူးဆိုရင်လည်းပဲကျွန်တော်ရဲ့ဗီဒီယိုကိုပြန်ပြီးတော့တောင်းဆိုလို့ရတယ်ဟုတ်ပြီနော်အဲ့တော့ဝင်ကြီးက KB coin 1 coin ဟုတ်ကဲ့ကျေးဇူးတင်ပါတယ်